ทีนี้เราปฐมาอุโสมัตยคุณมลาดุยมามัตยคุณยาเลยเฟบรุยลาดุยมาเรามาเลเซียมามัตยคุณยาเลยตลาดลงลงนี้บ้านเรามัตยคุณยาเลยมาเลเซียมาตลาดมัตตาตยาได้ขามาบ้านตัดดุยตะเลยสุโรทางเจ้าเลยลุ่มย้ายตัดดุยยาเลยสุทางเจ้าลุ่มย้ายตัดดุยยาเราตัวรู้สุดทางไปเรื่อยเชิงในมาตัวว่าทางเจ้าลุบุไปตัวสุดทางขันเจ้าเลยထောင်တဲ့လူပဲစူတောင်းခံကြတော့ကျွန်တော်တို့ကလည်းသူတို့ကိုထောင်တဲ့လူပဲစူတောင်းပြီးနေရတော့ပေါ့ဆိုလူသားတွေကထောင်ကိုလုံးဝမကြချင်ဘူးအဲ့တော့လူသားတွေအားလုံးကထောင်တဲ့လူကိုသူတို့ကစူတောင်းခံကြတယ်နောက်ပြီးတော့ထောင်မကြဘူးလို့သူတို့ခံစားတဲ့လူတွေအများကြီးရတယ်စူတောင်းခံတာပါစူတောင်းခံတယ်ဆိုတော့သူတို့ကယောဂထောင်ကြတဲ့လူတွေအများကြီးများရှိတယ်ယောဂမရှိဘူးဘယ်သူစူတောင်းခံကြတယ်ကျွန်တော်တို့ကလည်းယောဂပျောက်မှုနဲ့ယောဂမရှိဘူးဆူတောင်းပြရတာပေါ့ဆိုတော့နောက်ဆုံးမှာတော့ကျွန်တော်တို့ဆူတောင်းတာတွေအားလုံးဟာထောင်ထဲကလွတ်ဖို့နဲ့ယောဂထဲကလွတ်ဖို့ပဲဆူတောင်းပြရတယ်တူးတက်ဖို့ဘုရားသခင်ရဲ့နိုင်ငံတော်ရောက်ဖို့အနာဂတ်ကိုတည်ဆောက်ဖို့ကြတော့သူကဆူမတောင်းမခံကြတော့ဘူးပေါ့နော်အဲ့တော့ကျွန်တော်ကသူတို့ပြောပါတယ်ကျွန်တော်မလေးရှားရောက်လာတာလွယုံတက်မဟုတ်ဘူးလွတ်ပြီးတဲ့နောက်မှာအနာဂတ်တည်ဆောက်ဖို့ရန်ဆန္ဒရှိသူများပံ့ပိုးဖို့ကိုတော်ကစီထွက်တယ်လို့ကျွန်တော်ကခံယူပြီးတော့ရောက်လာတာအခုတော့အနာဂတ်တည်ဆောက်ဖို့ရန်ဆုတောင်းခံတဲ့လူတယောက်မှမတွေ့ပါလားလို့သူတို့မေးတော့အနာဂတ်တည်ဆောက်ဖို့မပြောနဲ့တဲ့လွတ်ဖို့တော့မှသူတို့ကမလွယ်ဘူးတဲ့နော်လွတ်ဖို့တော့မလွယ်ဘူးဆိုကျွန်တော်ကပြောတာပေါ့ဖះเจ้าလာတဲ့လူတွေအားလုံးထောင်တဲ့လွတ်ချင်တဲ့လူရှိသလားလို့မေးတယ်ကျွန်တော်ကထောင်မှမကြရတာလေထောင်တဲ့လူတွေပဲလွတ်ချင်မှာပေါ့လေအဲနဲ့ကျွန်တော်သတိခါတော့တလားလုံးလုံးထောင်ဆိုတာတဲ့အစိုးရလုပ်တဲ့ထောင်ကတော့အပေါ်ယံထောင်အစိုးရလုပ်တဲ့ထောင်ဒီအလုံးဟာအပေါ်ယံထောင်စာရန်လုပ်တဲ့ထောင်ကမှတကယ်ထောင်စစ်နော်စာရန်နှလုံးသားအလုံးချုံနှောင်ထားတယ်နှလုံးသားအလုံးချုံနှောင်ထားပြီးအဲနှလုံးသားအလုံးကထောင်ထဲရောက်နေတယ်အဲ့ဒီထောင်တဲ့ဆရံထောင်တဲ့ရောက်တဲ့လူတွေကနောက်ဆုံးမှအစွတ်ထောင်ပြန်ရောက်တော့ဟောအစွတ်ထောင်ရောက်တာကတော့ဒီနေ့မြန်မာနိုင်ငံစကားနဲ့ပြောရင်ကိုထိလက်ရောက်အပြစ်ရှိတဲ့လူကအစွတ်ထောင်ရောက်တော့ကိုထိလက်ရောက်ဆိုတာလက်နဲ့လုံမှဒါမဲ့ဆရံထောင်ထဲမှာတော့ကိုထိလက်ရောက်မဟုတ်ပဲနှလုံးသားနဲ့ကျနေပြီအဲ့တော့မြန်မာစကားလုံးနဲ့သုံးတာပေါ့မြန်မာစကားလုံးမှာပြောတော့ဒီကကျွန်တော်တို့နှုတ်နဲ့ပြောတဲ့စကားပေါ့နော်အဲ့ဒါဝစီကံလို့ခေါ်တယ်အုံနောက်နဲ့နှလုံးသားနဲ့စဉ်းစားတာမနောကံလို့ခေါ်မနောကဆိုတဲ့စိတ်ထဲမှာနော်ထောင်ကျတဲ့လူအများကြီးရှိတယ်စာရန်ထောင်ကျတာပေါ့ဆိုတော့စိတ်မလွတ်သေးဘူးပေါ့အဲ့ဒါခံမကောင်းဘူးပေါ့မနောကံမကောင်းဘူးနောက်ပြီးတော့ဝစီကံဆိုတာနှုတ်နဲ့ထောင်ကျတဲ့လူအများကြီးရှိတယ်နှုတ်ပစတ်ဟတိုင်းဟတိုင်းအောင်မြင်ခြင်းမရှိဘူးဆုံးရှုံးခြင်းမရှိတာပေါ့အဲ့ဒါနှုတ်ကံမကောင်းဘူးပေါ့ဝစီကံမကောင်းဘူးပေါ့နောက်ပြီးနှုတ်နဲ့ထွက်တိုင်းလူတွေကိုပြုစုပြူထောင်တယ်ကောင်းကြည့်ပေးတယ်ဆိုရင်တော့ဝစီကံကောင်းလာတာပေါ့နောက်ပြီးလက်နဲ့လှုပ်ရှားတဲ့နေရာတိုင်းမှာမလေးရှားစကားနဲ့ပြောမစင်တော့ဆားစီရလောက်အောင်မစမရဘူးပေါ့အတ္တမဝန်ကြောင့်မရနိုင်ဘူးဒါကာယကံမကောင်းတော့ဘူးပေါ့ဒါမဲ့တချို့တွေကြတော့လှုပ်တဲ့အရာတွေကဖတ်တင်နေတဲ့သူတို့မြန်မာနိုင်ငံမှာအိန္ဒိဝဲတယ်မြေခွက်တွေဝဲတယ်အဲဒါတော့ဖတ်တင်တာပေါ့ကာယကံဖတ်တင်တာပေါ့ဆိုတော့ကျွန်တော်တို့မိတာတခင်ခရစ်တော်လောကကိုကြွလာတာမိခွန်းပေါင်းများစွာလောကကိုမိတယ်လို့တခင်ခရစ်တော်မိတဲ့မိခွန်းတွေကိုလူတွေကစိတ်မဝင်စားဘူးလို့သူတို့စိတ်ဝင်စားတာတခင်ခရစ်တော်ကြိုက်တယ်လို့ခိုင်းမယ်ဆိုတာပဲစိတ်ဝင်စားတယ်ပေါ့ဆိုတော့ကျွန်တော်တို့ကတခင်ခရစ်တော်ကြိုက်တယ်လို့ခိုင်းဖို့ရန်စိတ်ဝင်စားတယ်သူမိခွန်းနဲ့မိခွန်းတော့မဖြစ်ကြဘူးပေါ့မဖြစ်ကြဘူးအဲ့ဒီနေ့မလေးရှားရောက်တဲ့ချစ်တော်ညီကိုမောင်နှမတွေအားလုံးကကိုကတခင်ခရစ်တော်ဘယ်လိုခိုင်းမလဲဆိုတာကိုနော်ကိုတော်ဘယ်လိုခိုင်းမလဲဆိုတာကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်ကိုတော်ကတော့ဘယ်တော့မှခိုင်းမခံဘူးနော်လောကသားတွေကခိုင်းလို့များတော့ရှင်မင်းဖြစ်တာကိုရှင်မင်းကိုလူတွေကခိုင်းလို့မရဘူးပေါ့နော်ရှင်မင်းကပဲလူတွေကိုခိုင်းတယ်အဲ့တော့တခင်ခရစ်တော်ဟာစัจ java လားတခုရှင်မင်းဖြစ်တဲ့အတွက်ရှင်မင်းရတယ်ဘာမိခွန်းမိတယ်လေဆိုတော့ကနားလေပြီးတော့အဲ့ဒီမိခွန်းဖြေတဲ့ခါကျမှလူကလွတ်ချင်းတွေကိုရတယ်လို့ကျွန်တော်တသိခံတော့ဆိုတော့တခင်ခရစ်တော်ကျွန်တော်တို့ဘာမိလို့လဲလို့မိကြတာပေါ့
真的没得，他可以看到没得没困难，打工的没困难，那么对没困表姐妹，电脑，该定钱看清的啦，是吧？该定看清的啦，是吧？真的都快要了不？真的这样的，等有些别的路人啦，来的路人啊，真的该吧，该吧，路表姐的。真的不如给我们的米罗多啊不是那个吧我那个的哈阿波亚阿加松多给钱路也罗嘎嘛阿波亚阿三松多给钱我那个的我那个的信仰的路里哈这个我都没加到路我那个的哎哟那我说都没加松多路里不我别论路我一定还能路里我那个的所以我们的心还讲开没了就都没了给了你们阿弥一给了我们的给了不会也闹送钱如果地都没钱不会别送都没钱我们一定要人钱路路高嘛但我们是要来看见我们的给了所以阿姨古罗给听听要听到什么呢就是如果把给听到呢我们的也被满足你的阿龙送的给听的你要一路没有了给了的你来嘛，等于讲，喏，到了你家来嘛，路里叫的谁呢？给路家的，啊，路么路亲呢？边到谁不？这个人家的慢慢的嘛，啊，路么路的路里边的路怎么的？他们英语里叫的边的路么怎么不？啊，路么路的路里都阿巴嘞？哦，那么喷皮乌了都怎么的？喏，对，哦，那么喷皮乌了，啊，路路下么地不？真路上的边的路怎么的？我当年慢慢的是开玩，边的边来的，把他们路一路么好。因为你在这儿哦那么喷皮了啊路不嘛心还都没地方哎呦这儿啊这儿哦那么喷皮了嘛的说啊因为那个嘛咯大张三都要吃清杯的你们那个嘛大张三那也看了我呢你也那么漏了那么修了把人家也看了你哦那么修了把人家跟你的那个如果都要到这儿啊三十年前的我成名就是你要去的哎嘛看嘛上十八岁都比比了这个人们呢是没有看到了高内了哎你们能够一空的一空看的离一生的现在高松的都追的哎嘛拉比如撒家的撒家的这个人记得拉撒的路来了当当当当一拉撒的这个空一直拉撒的哈把这个人来了没有哎你没有的话不要的哦那我们写的路里撒把谁的那都这个哦那我们把喷皮了因此口音字不打老高了你不是三百四的口音字呢三家的哎这路啊路里啊没开幕了路没了到了哦那么喷皮的路啊路开音的这路没丢的不的这路哎路呗你不是的这你呢这路你路你的因为的看嘛哦那边没了东西里面是吧听说了表白的这路路大厉害的新沙的看嘛嘞都面啊，酒店嘛，新三文的，古酒店呗，新三银，哦，那么丰富了，丰富了。那为了都得把我故意办不票嘛，新三文的，姑姑呗，故意办不新三银，哦，那么丰富了。哎，那把了，金面多啊，对口准皮多的，是吧？你的好，这都是要了，马来西亚那样，要明白那样道理啊，不就皮多的来是喽？古三部心里铺了，下部别多新三了喽，喏。心里边嘛也难么嘞，阿些边嘛也难么嘞，都心塞了。哎，你心里不阿些不也不老呢？阿老下来看嘛，路啊么喷皮了不？么乱了都。说古罗啊，给点钱看清的啦，看清的古罗路皮不不洗了不？看清的古罗孙古罗把给么嘞？这侬也金苗多对口啊，你比较给嘛不？金苗的对口，金苗的有山，金苗的有瓦的，那说的侬。第一等的，他龙大家那边给嘛不？那古罗米的米矿，腰杆细的留了，等肩膀轻的烂了，米的米的。说肩膀轻的算，阿公肩膀轻的，肩膀轻的那么表现到多么肩膀轻不？说等肩膀轻的烂的，肩膀轻的算，阿公肩膀轻的。那古罗多米的，等不我等心轻的烂，等心轻是多阿公等心轻的，多心不硬。实际我来阿龙心里说的啊，没等他来帮忙，没修的，没走路过，已经没了，已经没了。明年啊，走路因为喏，你们明年协议要来了不？你们明年协议呢，都是你要来了，应天要来了。走路没打手里啊，来等年底了，六年的收了，走路一三没收，那么低五，那配一三没收，那么低五，他们三没收，那么低了，走路啊，要么摊开没了，走路拉好嘞。
จนว่าเอากุศลตัวไปรอสุดดังไปสุดดังขันเลยสุดดังขันไปตัวเปลี่ยนขันนี่มาเสียยี่นี่ตัวคนเราเยอะมาละโอ้หกตาเป็นสุดแล้วจนว่าตัวยี่ยูไปวิรอยี่ได้ยาละวะส่อยี่อะไอมาไม่ใช่เลยแต่เมื่อตัวมาตั้งมาเช่นจนว่าไปยังพามาดีกว่าเลยจนว่าตัวมีเรื่องอะไรยี่ได้ยังพามาดีกว่าตัวยี่สานี่ละวะส่อตัวเปลี่ยนขันนี่ลีมาเป็นยี่ลีอุดดังเลยยี่ไม่ใช่ตัวเลยตัวมาตั้งเลยวะส่อเปลี่ยนขันนี่มาเป็นตั้งเลยอะไอ้ไอ้เปลี่ยนขันนี่มายี่มาตั้งเป็นเนี่ยแล้วเพื่อตั้งเลยได้มาเป็นเปลี่ยนขันนี่มาตุ้ดดังตุ้มยาตุ้มจุดได้มาเป็นดังไหมไม่ได้เลยอะบุบบ้าลุสอตัวเราไม่ต้องดีวุฉันรู้มีด้าสัวเลยไม่ปีดัดดีวุไม่ปีดัดดีฉันรู้ไม่ปีดัดอะไรป่าไหมนอกเวนังงั้นเช้ามาเราเล็บพี่กูไม่ต้องไม่เนี่ยไม่ปีอากูเลยพอจะไม่ต้องไม่เนี่ยปีสิชุดมาอุตส่าห์ปีมีเดียสเวลุยาเลยสิชุดเสวลุเล็บพี่ตัวใหญ่ตัวเดียสเวนให้เลยพอวิลล์ฉันเอาสิชุดสีดำขึ้นมาเล็บพี่ใหญ่ใหญ่สุดเดียสเวลุสุดตัวเรื่องงั้นเช้ามาสิต้องมาไปปีเลยไม่ต้องไม่ชิมไม่ปีอากูนอกเวลพี่ใหญ่ตัวมาสิเล็บตัวบาลเลยเล็บพี่ได้ไม่รู้ว่าเดียวแล้วพี่ต้องชิมแล้วหรือไม่อะไรมาต้องชิมมุสินลงว่านอกทะเลขามันอัติมันได้ยาวเนาะจะเป็นยังไงมาเราแล้วพี่ต้องชิมแล้วหรือไม่แล้วพี่ได้ไม่น้อยสิมาต้องดิวต้องยิ่งชุนอะมาหนึ่งต้องเนาะจะมาจะมาอยู่มาเก้ามือเลยเสียจะมาอยู่มาเสียมือซะยิ่งชุนกูลงต้นหันต้องชุนรถว่าสิชุดมาว่าทัดได้เลยรอเอี่ยยาวรอเตียงเสียคู่ตีกงเนาะจะเราจะเข้าในงานชาบยาวรอจะเราไม่เสียเตียงเสียคู่จะเราขยี้ตะละช่วยได้ใช่ไหมลิงไงเอาตีแล้วยังงมาลิงเอาตีรออีเมลยาเลยเสียตีนุเสียตีตัวอีตีนุเสียตีตัวอีตีนุเสียตีตัวอีลูกพี่เราจะน่ะบาโยกาเลยลูกพี่เราสิชูโยกาดีจีเพราะว่าตีนตาลียาพยายามแค่อากูนุลูกใจท่าเลยโยกาเตียงบ่จะน่ะตีนตาลียาเลยชิบาเลยสูรใจเลยส่วนตีนุเสียเลยเลยสิชูมีอะไรมีอะไรมีอะไรนับไปมาท่านให้เราไม่ท่านให้เราตีรัวเลยยิ่งชูนามันเนี่ยสุดดังตัวเลยไม่ท่านให้เรานับสมาร์โรเองเราเปลี่ยนอะไรวะน้องตีราเราก้าวมาเลยเพื่อที่จะมีเมียยาวดาวบุแต่แม่จะรู้เจียงแค่เรื่องเรียนเล่มขามุลีเจียงแค่เรื่องทำยังไงตูตีราแต่งเงี้ยไรราเพื่อที่แค่เรื่องเสร็จแล้วเราแต่งเงี้ยเราตีข่ายเล่มตีน้องดีเตียงเสียต้องเสียต้องนี่เป็นสิ่งดีเลยดีเตียงเสียต้องเสียงานนี่เป็นสิ่งดีเลยดีเตียงเสียต้องเสียชิ้นนี่เป็นสิ่งดีไปรู้เพื่อที่จะตีข่ายเพื่อที่แค่เรื่องสิ่งไม่เชื่อไปรู้ตูตีข่ายเล่มตีเสียว่าไม่ตีข่ายแม่ตีได้หรือตีข่ายมันก้าวมุลาน้องอายุตั้งมาตีข่ายมันก้าวมุลาอายุตั้งมาจ้ารออัชชูมหูรอตัวมาตีอูแล้วพี่ตาลีเราปูตีละเนาะฉะนั้นอายุตั้งมาอูจ้ารอไม่เป็นตีสิ่งเนี่ยแล้วพี่ตาลีจะมาตีสิ่งชิ้นอูแล้วสุดแล้วเตี้ยเสียเรียแล้วพี่ยังมีส่งตาลีอ่ะมีส่งตีละวะสิชูตัวรีจูเลยตัวรีปิ้วกงเนี่ยมีสิริการเนี่ยสุดที่มากูรอว่าบาดเจ็บเลยฉะนั้นตัวมีเรื่องมีคนพี่เรียกข้าจะมาฉะนั้นว่ากูรอปีเลยสุดที่นี่เนี่ยมันงานเปลี่ยนยาวเลยจะมาเลเซียมาตั้งนานนี่เลยเนี่ยนี่เอาชีลุตัวเราบ่เอาชีลุจะมาเลเซียมาลุกเรื่อยๆจีบีเราตั้งนานยังตั้งนานยังตั้งนานยังเนี่ยมาเลเซียนั่งเราจะอ่านหนึ่งเดียวลุ่มยิ่งตัวเราส่วนเปลี่ยนราคานี้จะไปลงมาเรามาเลเซียนั่งเราจะลุ่มเรื่อยๆจีบีเราจะอ่านหนึ่งเดียวพยายามจะเข้มติวจะมาเรียนน้ำมาเลวบัวเรียนน้ำมาเลวเนาะคุโรยาลุโรเรียนน้ำมาเลวพยายามเข้มมีเรียนมีคนเรียนมาผิวสุดมีลาลาวส่วนเปลี่ยนราคานี้จะมาเลเซียลุ่มจีบีเปลี่ยนมาลาเชนเราตั้งนานลุ่มเพียงนาขาดิฉันมันเนตนาอีขวัญนาอีที่ตัวสุดดังเบียร์เลยน้ำมันเนตเพียงมันเนตส่วนตัวช่องนาอีส่วนตัวฟงเซบิสเอาทับไปดังเบียร์เราอะไรเนี่ยไอ้จริงอ่ะลีนาอีดังบีโร่ตรงนาอีขวัญเราเองอะไรสุดดังเบียร์ตัวตั้งนานรอเพียงนาขาดิฉันปูเราดังเบียร์เลยเอลูดังเบียร์มีมันเนตเพียงเรามีมันเนตมาเลเซียที่ปูเราหนึ่งละเพียงเหรอโอ้เอามาตัวหนึ่งละโอ้จนวันนี้แค่ไหนงานตัวหนึ่งมาคุ้มมาตีอะไรเนาะมีมันเนตมาหนึ่งร้อนละจิ้มป่าตัวเราหนึ่งมาตีกูบ่กูนี่เรนี่ยาจิ้มปาบีส่วนนิ่งพังกว่ามาตีอ่ะเอาวิยาวิเปลี่ยนแล้วขาดมาตีอ่ะเราส่วนลูเรียบาลเลยเดียฟงเลียดิลูดิลูลูกเราตัวเอาทิ้งเออตะเกียงจะตัดดูเลยฟงดิลูกไงนะตัดดูเลยเม็กซิโกเชสิดาซาวิโรตัดงาเซชิเมลูอาลีเซเบชโนเมลูบ่เช้าเซชิเมลูอาลีเซเบชตัดดูเลยเอาหน้ากาเซรีมียาอีเปียสีเลยนับว่าสายอีเปียสีเลยอูริลาอีเปียเดเลยအခုကျွန်တော်တရင်ကြတာမြန်မာနိုင်ငံမှာအခုတယ်လီဖုန်းကင်တဲ့အီးမေးကင်တဲ့လူတွေအားလုံးကဥရီပြတ်တယ်လို့ပြောတယ်။နော်ဥရီကအလုပ်မလုပ်တော့ဘူး။အုံနှောက်အလုပ်မလုပ်တော့ဘူး။နောက်မျက်စိအလုပ်မလုပ်တော့ဘူး။နောက်ပြီးတော့သွေးကြောတွေအလုပ်မလုပ်တော့ဘူး။အဲ့ဒါကြီးဖြစ်တယ်လို့ပြောတာ။နိုင်ငံချမ်းမှာတော့ပြန်ကုရတယ်လေ။ဘယ်လိုခုလဲဖြစ်စစ်တဲ့နဲ့ပြန်ကုရတာပေါ့။ဒီမှာတော့ကုရမရှိဘူး။ဖြစ်စစ်တဲ့နဲ့ပြန်ကုမယ်ဆိုရင်တို့ကုခါကဝင်ဝင်ထက်ပိုများတယ်။
တလကူရင်၃သိန်းလောက်သွားကြတယ်ချက်စီနဲ့ပြန်ကူတဲ့ခါမှာတို့ရဲ့ခန္ဓာကိုယ်ထဲမှာရှေ့ပျက်စီးတာကြီးပြန်ပြီးတော့ကုသပေးတဲ့ကောင်တလ၃သိန်းလောက်ပြန်ကြမယ်မြန်မာနိုင်ငံမှာလဆာ၃သိန်းရဖို့ကလည်းမလွယ်တဲ့အချိန်မှာဆိုတော့အခုခံဖို့မလွယ်ဘူးဆိုတော့အသက်တည်တဲ့ဘက်ပဲအားလုံးကသွားမှာပေါ့ဆိုတော့ဒီနေ့တော့အဲ့ဒါတွေအားလုံးနဲ့ပတ်သက်ပြီးတော့စဉ်းစားလာရင်းနဲ့ဘာသွားမြင်တယ်လဲဆိုဒီတစ်ခါရန်ကုန်မှာခု၃ရက်နေတဲ့အချိန်မှာမြို့ရဲခဏတော့ခွင့်ရတယ်နောက်ပြီးတော့ဈေးဒီခဏတော့လဲခွင့်ရလေစိတ်ခဏပြန်တော့ခွင့်ရတယ်မြောက်တော့ကမှခဏနေခွင့်ရတယ်ကျွန်တော်နဲ့ဆက်ဆံတဲ့လူတွေကိုပြန်ကြည့်တဲ့ခါမှာပါတွေ့တယ်လဲဆိုတော့ကျွန်တော်တို့ကနော်ကျွန်ဖြစ်မှမသိကျွန်ဖြစ်နေတာတော့တွေ့ရတော့ဘူးမိမိတို့ကကျွန်ဖြစ်မှမသိကျွန်ဖြစ်နေတယ်ဘာကျွန်နေဖြစ်နေတယ်လဲဆိုတော့ကျွန်တော်တို့ကငွေကိုအခြေခံတဲ့ကျွန်နေဖြစ်နေတာပေါ့ငွေချေခံတဲ့ကျွန်ဖြစ်တဲ့ခါမှာကျွန်တော်တို့ကငွေရှိမှအသက်ရှင်လို့ရမယ်ဆိုတဲ့တွေးခေါ်ရှိပြီးတော့အဲ့ဒီငွေကိုပင်ရလာတယ်လဲဆိုတာမသိဘဲနဲ့ငွေဘယ်လိုရမလဲဆိုတာပဲစဉ်းစားတာပေါ့ပြန်ပြောကြည့်မယ်ငွေကပင်ရလာတယ်လဲဆိုတာကိုမသိဘဲနဲ့ငွေကိုဘယ်လိုရမလဲဆိုတာကိုစဉ်းစားပြီးတော့အသက်ရှင်တာပေါ့ဆိုတော့ငွေကိုဘယ်လိုရမလဲဆိုတာအသက်ရှင်တဲ့လူတွေအားလုံးကကျွန်ဖြစ်သွားပြီကျွန်ဖြစ်သွားပြီဘဝမှာငွေကျွန်ဖြစ်သွားပြီပြန်ပြောကြည့်မယ်ငွေကိုဘလို့ရမလဲဆိုပြီးတော့စဉ်းစားတဲ့လူတွေအားလုံးဟာကျွန်ဖြစ်သွားပြီဘာလို့လဲလူဟာငွေရဖို့မလို့ငွေရဖို့မလို့ငွေလာတဲ့ရင်းမြစ်ကိုတိဖို့ပဲလိုတယ်ငွေလာတဲ့ရင်းမြစ်ဒီအားလုံးရဲ့နောက်ဆုံးတော့ရင်းမြစ်ဟာဖရာသခင်သားဖြစ်တော့ဖရာသခင်ကနေပြီးတော့စัจ java လာအားလုံးကိုဖန်ဆင်းထားတယ်ကျွန်တော်အဲ့ဒီသူဖန်ဆင်းထားတဲ့ຢာကိုကျွန်တော်ပြန်ရောင်းတာဟုတ်ပြန်ရောင်းတော့ငွေဖြစ်သွားတာဟုတ်ဘလောက်ရှက်ဆရာကောင်းတယ်ဖယားကင်ဖန်ဆင်းတဲ့ရောက်ကိုကပြန်ရောင်းပြီးတော့เนาะငွေဖြစ်ခိုင်းစားဘလောက်တနာဆရာကောင်းတယ်ငွေဘလို့ရမလဲဆိုတော့စဉ်းစားရလို့ရတော့ငွေကျွန်ဖြစ်သွားပြီငွေရပဲရလာတယ်လဲဆိုတော့တော့ဖန်းနေတဲ့လူကငွေရဲ့အရှင်သခင်ဖြစ်မှာပေါ့ဆိုတော့ဖယားကရာခတ်တဲ့ကိုဖန်ဆင်းထားတယ်ဖယားသခင်ဖန်ဆင်းထားတဲ့ရောက်ငွေနဲ့ရောင်းတယ်ဆိုတဲ့ခါမှာမိမိငွေရောင်းတဲ့လူကကျွန်ဖြစ်သွားတာပေါ့ပြောကြည့်မယ်ခုမလေးရှားရောက်တော့တော်တွေ့တယ်လဲဆိုတော့သူကဖယားသခင်ကစပင်ကိုဖန်ဆင်းတယ်သူတို့စပင်ကိုပြန်ရောင်းတယ်ဒီစပင်ကိုပြန်ရောင်းရင်းကိုရတာတကယ်တော့အသိပဲလုံးဝမရှိတဲ့ဟာအဲ့ဒီလူကစပင်ရောင်းပြီးငွေရပြီဆိုတော့နောက်တစ်ခါအဲ့စပင်ကိုပြန်ရောင်းချင်တဲ့ခါကျတော့စပင်ကိုဘယ်လိုရှိခိုင်းမလဲဆိုတော့စဉ်းစားတော့တော့တလားတစ်ခါရောင်းချင်တဲ့လူတော်တော်ပို့ဆိုးပြီနော်ဆောစပင်ဘလို့ရှိခိုင်းမလဲဘလို့ရောင်းမလဲအဲ့ဒါစဉ်းစားရင်းနဲ့သူ့ရဲ့ဖယားခင်ကောင်းကြီးရအားလုံးကိုစဉ်းစားတဲ့ခါမှာစပင်ရောင်းဖို့စဉ်းစားရင်းနဲ့ပဲဘဝအားလုံးကမြုပ်သွားပြီပေါ့မြုပ်သွားပြီနောက်တချို့တွေကြတော့ဘာရောင်းမလဲခန္ဓာကိုယ်ထဲမှာရောင်းလို့ရတဲ့ဟာဘာရှိလဲကြောက်ကတ်ရောင်းတဲ့လူတွေရှိရလေခုကြောက်ကတ်တစ်လုံးရောင်းရင်ဒေါ်လာ5တန်းရတယ်ဆိုတော့ကျွန်တော်သိတော့လဲတနေ့နေ့ရောင်းတဲ့လူရှိလာရင်တော့ကျွန်တော်ကောင်းကြီးပြီမှာပေါ့နော်အလှူလေး10ဖို့တပူရအောင်ဒေါ်လာ5တန်းဆိုတော့ကြောက်ကတလုံးရောင်း5တန်းဆိုတော့ရောင်းမဲ့လူကောင်းချီးပေးမယ်စေဖို့တဖို့ဆိုတော့ငါသိမ့်တော့ရမှာပေါ့ဆိုတော့ကြောက်ကတလုံး5တန်းဒါအဲကြောက်ကတလုံးပြန်ရဖို့ဟာလောကတစ်ခါလုံးတော့ပြတ်လှူခံကြည့်မရတော့ဘူးဘယ်ကဘာမှမကြောက်ကလှူခံလို့မရတော့ကြောက်ကတလုံးရောင်းတော့5တန်းရမယ်5တန်းကိုအတုံးဖြုံချင်းရင်တစ်နှစ်နဲ့ကုန်နိုင်တယ်မတုံးတတ်ရင်တော့15ရက်နဲ့ကုန်နိုင်တယ်လာချီးတဲ့လူကများပြီးတော့ချီးပြီးပြန်တောင်းတဲ့ခါမှာအတုံးနဲ့ရိုက်ခံရမယ်နော်ဆိုတော့ငွေကနော်လူကိုသူကကျုံဖြစ်ခိုင်းနေဆော့ကြောက်ကရောင်းတဲ့လူရှိတယ်ကြောက်ကတလုံးအောင်ငါးတန်းတချို့ရတဲ့တန်းရတယ်ကြောက်ကပြန်ရဖို့မလဲတော့ဘူးအသက်ပါသွားတော့ဘောဘတစ်ခုလုံးပါသွားတယ်စပင်ရောင်းတယ်နောက်ကျွန်တော်တို့ရဲ့ဖရခင်ဖန်ဆင်းတဲ့တစ်ပင်နေရောင်းတာပေါ့အုံပင်နေရောင်းတယ်အဲ့ဒါဖရခင်ဖန်ဆင်းတာတရက်ပင်နေရောင်းတယ်တရက်တိရောင်းတယ်ကျွန်တော်ရောင်းတဲ့များအလုံးကဖရခင်ဖန်ဆင်းတာဖန်ဆင်းရှင်ကဖန်ဆင်းထားတဲ့ຢာကျွန်တော်ကဒီငွေတုတ်ပြောင်းလဲခိုင်းဖို့ရံအမြဲတမ်းစဉ်းစားတဲ့ဟာကကျွံဖြစ်တဲ့တွေးခေါ်ပေါ့ကျွံဖြစ်တဲ့တွေးခေါ်အဲ့လိုရောင်းပြီးတော့သိန်း200 200ရလာတဲ့ခါမှာကြောက်ကပြတ်တော့ဆင်းုံပြတ်တဲ့တော့သိန်း400ပြန်ကုန်တော့ကျွေးပြတ်နေတာပေါ့ကိုရောင်းလို့ရတဲ့သိန်း200ကြောက်ကပြတ်တော့သိန်း400ဆိုဒီတစ်ခါမလေးရှားရောက်တော့မလေးရှားကကြောက်ကပြတ်တယ်လို့အများကြီးတော့တွေ့ရတယ်ကြောက်ကနှလုံးစုံပြတ်တယ်လို့အများကြီးတော့တွေ့ရတယ်တနေ့တို့ကကြောက်ကနှလုံးစုံပြတ်တော့တပတ်မှ3ချိန်ဆေးရတယ်တဲ့တပတ်3ချိန်ဆေးတော့တစ်ခါဆေးမြန်မာငွေ10000 10000နဲ့ဆေးရတယ်တစ်ခါဆေးမြန်မာငွေ10000ဆိုတော့တပတ်မှ3ချိန်ဆေးတော့2000-4000ပေါ့ဆိုတော့တို့2000-4000ဆေးတလလုံးလုံးဆေးတဲ့ခါမှာဘယ်လောက်ဆေးရမလဲမနေဘူးပေါ့ဆိုတော့
จ้ากับพี่ตัวเลยทีอะไรรู้เลยเจ้ากับพี่ตัวเลยทีเป็นสัญชาติเลยเจ้ากับพี่ตัวรู้ไอ้ยาตัวนี้อารมณ์เปลี่ยนตรงเลยตรงเลยขามาเส้นนี้ชาทะเลหาวนั่นแหละกงตรงเลยบางจังเลยสิโรกูเชื่อเลยเป็นสัญญาอารมณ์ฮะเนาะกูเจ้ากับพี่สี่เลยยาดพี่นี่ยาวสบวะก็เปลี่ยนเปลี่ยนพี่กงนะบ่กูรู้ว่าเปลี่ยนตรงนี้กางชินละสิริข้ามาเลเซียตัวรู้ติณุณีก้องฉินน่ะลูกมีเลยกูรัวเค้าเนี่ยนี่ไม่ก้องฉินมั้ยไม่ก้องฉินเลยก้องฉินตุสกานะท่องมาล่ะตรัวไอ้ลูกไม่รู้สกานะไม่ท่องมั้ยเนี่ยเสี่ยอุบาวะสุตองไปเปี่ยวเลยแล้วตรูပြောเลยไม่ตรูอ่ะပြောสิลูกนี่อ่ะပြောเลยลูกนี่ပြောละไม่ยုံแน่ลูกนี่ပြောละยုံอ่ะมีแล้วทุกข์ยอมมั้ยจ้างสาပြောละไม่ยုံทีนี้ตรูยုံจริงตรูอ่ะลูกนี่ပြောละก็ไม่ยုံพี่รออติจัญน้ําเลยเว้ยเนี่ยชอบตั้วชอบล่ะจ้ะล่ะโอ้ลูกนี่ပြောละยังจ้างสาเนี่ยเปลี่ยนซิซิบ่เสี่ยวบ่าวสุดังก้องเลยโตပြောเลยบ่าก้องจะก้องณรงก้องเลยอ้าไอ้ล่ะไม่ยုံแน่ลูกนี่ပြောแล้วกูรอပြောดาวอยู่กูรอตินโตนี่ก้องฉินล่ะนี่ก้องฉินเนี่ยนี่ก้องฉินณสกาณาถองมากูรอสกาณาถองสรกูรอสกาณาถองจะเปลี่ยนนี่ก้องล่ะจ้ะล่ะบ่จอกก็ณรงเป็ดแล้วลูกนี่เปลี่ยนก้องล่ะจ้ะเลยเปลี่ยนก้องล่ะจ้ะตาวุ้นตาล่ะบ่ตาวุ้นตาล่ะไม่วุ้นไม่ตาลงมาไม่ย่าล่ะจอกก็ณรงเปลี่ยนเว่มั้ยซินตัวเมมันเว่ติ้ง400รอบไปอ่ะมั้ยดิติงเนี่ยแล้วกูรู้ว่าอคัมแม้ปี้เลยสรแล้วบลาวุ้นตาเสียกองเลยสรตรุโยคะยังกองละเลยนาวต้องนี่ลงๆขันธ์เอาสุบได้รู้สิเตียวตัวต้องนี่ลงขันธ์เอาสุบแล้วญาติไอ้โหลไม่ได้ญาติตะญามาไอ้โหลขันธ์เอาดิมาไม่สุบดิมาสุบดิมาไม่สุบดิมาสุบเลยดิมาไม่สุบดิมาตะโกลงมาตัวเปียงไปสุบเลยเสียวนเนี่ยไปมาสุบไม่ตรุไม่พันได้หรอกดิมาสุบเลยคู่เลยหุบไปสุบเลยหุบไปสุบเลยเสียวเนี่ยดิโหลสุบตาမျိုးไม่จาวูแล้วตรุပြောเลยต้องนี่ลงสุบล่ะบ่အဲ့တော့သူလဲလာပြီးတော့နေကောင်းချင်တယ်မေးတယ်ကောင်းချင်တယ်အဲ့စံပါလုတ်ပြရမယ်ဆိုတော့သူကဆရာဆွတောင်းပြင်ပြောက်လိုက်တယ်ကျွန်တော်တောင်းလို့ပြောက်လာမဟုတ်ဘူးကိုလိုစကားနားထောင်ဆိုတော့ရှေ့ကိုလာပြီးတော့ဆွတောင်းပြီးတယ်၃ခါမိတ်ပြီးတယ်အမိတ်ပြီးတော့အဲ့ဒီညဆက်ပြီးတော့အဲ့ဒီဆုတ်တာပြောက်သွားတာပေါ့ပြောက်သွားတော့၂ရက်၃ရက်၄ရက်ပြောက်လာတဲ့ခါကျတော့အိတ်ပြော၃ညလောက်အိတ်ပြောတဲ့ခါကျတော့တန်းကျဲမှလာပြီးတော့သူတို့ထောက်ပြီးတော့တတိခံတာပေါ့မပြောတယ်ဆိုကျွန်တော်ကလေဖျားစကားနာမထောင်ရယ်ဖျားကိစင်ခေါ်လာခဲ့တယ်လေစင်ခေါ်ဘလို့စင်ခေါ်တယ်ကိုတော့ကျန်းစာကိုဖြဲတော့မယ်ဆိုပြီးတော့ကျန်းစာကိုဖြဲတယ်ဆက်ဖြဲတဲ့အချိန်မှာခန္ဓာကိုလှုပ်တော့မဖြဲနိုင်တော့ဘူးအဲ့တော့ခန္ဓာကိုလှုပ်တော့မဖြဲနိုင်တော့တဲ့ခါကျတော့အဲ့လိုပဲကျန်းစာတော့မဖြဲလိုက်ရဘူးသုံးနှစ်လုံးခန္ဓာကိုလှုပ်တယ်မစီးနဲ့မှခုလို့မရဘူးမလေးရှားမှစီးရုံတက်ဖို့အကူညီပတ်စံပြီးတဲ့နေရာတွေအားလုံးအကူညီတောင်းပြီးတော့စီးရုံပြတယ်မြန်မာဝင်3560 3560ပေါ့3560ချီးပြီးတော့ဆေးရုံတက်မပြောက်ဘူးကျွန်တော်ချီးတဲ့နေရာတိုင်းကလူတွေကကျွန်တော်မကြည့်ချင်တော့ဘူးတဲ့တွားရင်လည်းသူတို့ကမပေးချင်တော့ဘူးတဲ့ဆက်ကြာမယ်ပတ်ပြီးတော့ကျန်းစာကိုဖြင်းမယ်လို့တလဲလို့မိတော့တူတားလေးနှစ်နှစ်ပဲရှိတာ TV ယောဂရှေ့ဆိုသတင်းကြားတာနဲ့ဖျားခဲ့ပါလို့ TV ရခိုင်းတယ်ဆိုပြီးစင်ခေါ်လိုက်တာဆိုတော့တူတားလေး TV ယောဂရှေ့ဆိုတာကိုတော့နေကောင်းချင်တယ်လားလို့မေးတာကောင်းချင်တယ်ဆိုရင်တော့ပျောက်မယ်ဟာသူကပျောက်မယ်ပိုင်းကိုမတော်ဘဲနဲ့စိန်ခေါ်ပလိုက်တယ်ကျွန်တော်တားကို TV ယောဂဖြစ်ခိုင်းတယ်ဖျားခင်ရက်ဆက်တယ်ဆိုပြီးတော့ကျန်းစာကိုဖြည့်မယ်လို့တော့အသားထုတ်တော့ပေါ့၃နှစ်လုံးလုံးထုတ်တယ်အဲ့ဒီ၃နှစ်လုံးတူတားထုတ်တဲ့အတွက်သူ့ဇနီးကိုလည်းပတ်စံမပို့နိုင်တော့ဘူးခလေးကိုလည်းပတ်စံမပို့နိုင်တော့ဘူးအိမ်ကိုလည်းပတ်စံမပို့နိုင်တော့ဘူးအကူကြီးရှိတဲ့များအလုံးတောင်းပြီးတော့အကုန်သုံးတယ်နောက်ဆုံးမှသူ့ဘဝကကျိုးနဲ့ဆွဲချဖို့ရန်တုံးကျိန်ကျူစားတယ်။ဒါပေမဲ့ကျိုးနဲ့ဆွဲချခံနေဆွဲချခံနေတိုင်းမတော်ဆက်ဆိုငရေကြမှာကြောက်လို့ပြက်မြင်ပြီးတော့မထွက်မချဘူးတဲ့။ငရေကြမှာကြောက်တဲ့အဆင့်ပဲရောက်သွားတော့ဘောနော်။ဆိုတော့ဒီနေ့ဗာတတိခံချင်းတည်းလဲဆိုတော့ကျွန်းဖို့သူကိုယ်တိုင်ပြောတဲ့စကားလုံးလေးကိုတုံးကြည့်မယ်။သူကခုဒီတခါလွတ်သွားပြီပေါ့။လွတ်သွားကြတော့ပြောတယ်ဆရာတဲ့။ကျွန်တော်လူသားလုံးဟာတဲ့။တိတ်နှမြောဖို့ကောင်းတာတဲ့။ဘာဖြစ်လို့လဲမေးတော့ကျွံဘဝနဲ့မလွတ်ကြဘူးတဲ့ဘသူမှသူပြောတာမလေးရှားမှာရှိတဲ့တုံငယ်ချင်းတွေအားလုံးတိတ်နှမျောမှုကောင်းတာကျွံဘဝနဲ့မလွတ်ကြဘူးတဲ့ဘယ်လိုမလွတ်တာတုံးပြောတော့မြန်မာနိုင်ငံမှာရရှိသားသမီးတွေတင်ယုံဆရာသားသမီးတွေကောင်းဆောင်သားသမီးတွေနိုင်ငံမှာတို့တို့မိဘတွေကတော့ဟိုးဟုတ်တော့ပေါ့နော်ရွာဒီမြို့ဒီမှာငါတို့ကရွာထောင်တဲ့လူမြို့ထောင်တဲ့လူရွာရဲ့ကြီးကဲမြို့ရဲ့ကြီးကဲတင်ယုံဆရာထောင်တဲ့လူညာကျွန်တော်တို့ချင်းတော်ပြန်ဆိုတော့အဖွဲ့စည်းတွေပေါ့ရက်ပြေတွေ့ရင်မှုရက်ပြေဥက္ကဋ္ဌတို့ပြောကြတယ်လေဒီမှာတို့သားသမီးတွေရတဲ့အရက်ဖိုးတော့တို့မဆန်နိုင်တော့ဘူးတို့ကအရက်တောက်ဖိုးတော့မဆန်နိုင်လို့သူများအရက်ကိုလိုက်တောက်နေတယ်လို့အများကြီးရှိတယ်သူတို့ကိုကြည့်လိုက်ရင်တိတ်နှမျောဖို့ကောင်းတယ်ဒါပေမဲ့ကျွံဘဝမလွတ်နိုင်ဘူး
ကျွန်တော်သူ့မဲ့ဘလို့လို့လွတ်မယ်လို့ယုံတယ်လေလို့ပြီးတော့သူတို့မိဘရဲ့ဆာဆောင်မှပဲရမယ်မိဘရဲ့ဝါကြွားနေတော့သားသမီးရဲ့လူလဲခံရတယ်သူတို့မိဘရဲ့ဆာဆောင်မှရမယ်မိဘရဲ့ဝါကြွားနေတော့သားသမီးရဲ့လူလဲခံရတယ်ဆိုတော့ကျွန်တော်တို့ဒီသားသမီးရဲ့လူလဲခံရတာဟာသူပြောတဲ့အတိုင်းဆိုမိဘရဲ့ဝါကြွားလို့ပြောတယ်သူလဲသူ့သားတီပီရတာသူပဲတဲ့သူ့ကြောင့်ပဲသူ့ကြောင့်ဆိုတော့ကျွန်တော်တို့ကလေးတွေပျက်စီးတယ်ဒုက္ခတော့ဆိုတာကိုကျွန်တော်ချက်ချင်းပဲကလေးတွေကိုသားပြစ်တင်တယ်အရင်မြစ်ကမိဘတွေကလည်းဝါကြွားနေရဆိုတော့သူပြောပြတယ်နောက်ဒီဘက်မှာသူတို့ပြန်ပြောတယ်ဟာကျွန်တော်တို့ရဲ့စိတ်နှလုံးနှိုင်းရှစ်သမျှအားလုံးကိုတဲ့ရင်ခွဲပြီးပြိုင်တော့တဲ့တကယ်ယူဆရာကောင်းမယ်ကျွန်တော်လည်းဒီမှာဆုံးလည်းပါတယ်ကျွန်တော်စိတ်ထဲမှာစဉ်းစားသမျှအားလုံးကိုရင်ခွဲပြီးတော့ကြည့်မယ်ဆိုရင်ဖတ်လို့ရမယ်ဆိုရင်တကယ်ယုံစရာကောင်းမယ်။ဘာဖြစ်လို့လဲ။ကိုတော်အကယ်ဖို့ရန်ကန်းဆန်းနေတဲ့အချိန်မှာကျွန်တော်အကယ်မခံမဲနဲ့။ကိုတော်ကကျွန်တော်ကိုနေကောင်းခိုင်းမယ်လို့ပြောလို့ချက်ကျွန်တော်ကသူ့ကိုသူ့မေခွန်းမဖြေမဲနဲ့ကျွန်တော်စိုက်တာပဲသူ့ကိုခိုင်းနေတာ။နော်ခိုင်းနေတာ။ကိုတော်ကအကယ်မယ်လို့ပြောကျွန်တော်ကအကယ်ကေတင်ချင်းခန့်ချင်းသလားလို့မေးတယ်ကျွန်တော်ကသူ့ကိုအကယ်ပါလို့မဖြေမဲနဲ့ကိုတော်ဘာလို့လာမကဘာမလို့ပြေးလဲဒါမဘာလို့အိမ်မပြေးလဲဘာလို့တိုက်မပြေးလဲဘာလို့ကျွန်တော်နေမကောင်းလဲဘာလို့ကျွန်တော်အမေကိုဒုက္ခပေးလဲဘာလို့ကျွန်တော်ဆွေမျိုးတွေကိုဆင်းရဲခိုင်းလဲကျွန်တော်ကသူ့ကိုစိတ်မဲခေါ်နေတယ်စိတ်မဲခေါ်နေဆိုတော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဒီနေ့ကျွန်တော်ကျမ်းပိုက်လေးကိုသတိခံချင်ပါတယ်ရှင်ယောဟန်ခန်းကြီး9နဲ့6ရှင်ယောဟန်ခန်းကြီး9အငယ်1ကနေပြီးတော့အဆုံးထိရှင်ယောဟန်ခန်းကြီး6အငယ်1ကနေအဆုံးထိရှင်ယောဟန်ခန်းကြီး9ကတော့အငယ်1ကနေ49ထိရှိတယ်ဆိုအပိုက်ပေါင်း49ပိုက်ပေါ့ရှင်ယောဟန်ခန်းကြီး6ကျတော့အငယ်1ကနေ51ရှိတယ်ဆိုအစုစုပေါင်းအပိုက်ငယ်51ပိုက်ပေါ့နှစ်ခုစလုံးပေါင်းမယ်ဆိုရင်တော့အပိုက်ငယ်138ပိုက်ရှိတယ်အဲ့ဒီ138ပိုက်ကိုအကုန်လုံးမြင်းနေတာပြီးတော့ဖတ်ကြည့်မယ်မြင်းတာပြီးဖတ်ကြည့်ပြီးတော့ကျွန်တော်ကြိုက်တဲ့နေရာလေးကိုမှတ်ထားပြီးတော့မှတ်ချက်ချက်ကြည့်မယ်ဆိုရင်တခင်ခရစ်တော်ကကျွန်တော်တို့လာကမ်းလှမ်းတော်တဲ့အရာတွေအများကြီးတွေ့ရတာပေါ့အဲ့ဒီတည်းမှာကျွန်တော်အဲ့ဒီဆင်ဟခန်းကြီးနားနဲ့6ကလေးကိုကောင်းကောင်းနားလေဒီဖတ်ကြည့်ပြီးတော့အသုံးချက်ခြင်းတောင်မှကျွမဝနဲ့အများကြီးလွတ်နိုင်တာပေါ့ကျွမဝအများကြီးလွတ်နိုင်တယ်ဆိုတော့ကျွန်တော်ကတော့ခုဒီနေ့တော့ခုနှစ်ခုရွေးကြည့်မှာပေါ့ခုနှစ်ခုအဲ့ဒီအပိုက်ပေါင်း138ပိုက်ထဲမှာခုနှစ်ခုရွေးကြည့်မယ်ပထမတစ်ခုကတော့ဆင်ဟခန်းကြီးနားအငယ်1ကနေပြီးတော့စပြောကြည့်မယ်အငယ်တက်ကနဲ့90ထိပေါ့ရှင်ဟန်ခန်းကြီးငါအငယ်တက်ကနဲ့90ထိမှာပါတွေ့တယ်လဲဆိုတော့သခင်ခရစ်တော်ကတဲ့သူကဂါလိလဲပြန်နေပြန်လာပြီးတော့ယေရုရှလင်ဘက်ကိုပြန်လာတာပေါ့ပြန်လာတဲ့အချိန်မှာသူကဘယ်နေရာရောက်သွားတယ်လဲဆိုတော့ဘစီဒာလို့ဆိုတဲ့နေရာလေးကိုရောက်သွားတယ်အဲ့ဒီဘစီဒာနေရာမှာပါရှိတယ်ဆိုတော့ရေအိုင်လေးတိုင်ရှိတယ်တဲ့အဲ့ဒီရေအိုင်လေးတိုင်ရှိတော့အဲ့ဒီရေအိုင်လေးကပါဖြစ်တယ်ဆိုတော့သူကကောင်းကင်တမန်တွေဆင်းလာတိုင်းဆင်းလာတဲ့ရေလေးကလှုပ်တယ်ရေလှုပ်တော့ပေါ့ကောင်းကင်တမန်တွေဆင်းလာအဲ့ရေကလှုပ်တယ်မဆင်းလာရင်မလှုပ်ဘူးဆင်းလာရင်လှုပ်တယ်မဆင်းလာရင်မလှုပ်ဘူးအဲ့တော့ကောင်းကင်တမန်တွေဆင်းလာတဲ့ရေလှုပ်တဲ့ချိန်မှာလူနာတွေအဲ့ဒီရေလေးကိုခုန်ချက်ကြတယ်ခုန်ချက်ပြီးတော့ခုန်ချက်တဲ့လူတိုင်းယောဂါပြောက်တယ်အဲ့ယောဂါပြောက်တဲ့အဲ့နေရာပဲစီဒါလို့ခေါ်ပြီးတော့အဲ့လိုရေလှုပ်မဲ့ချိန်ကိုလူတွေကမသိနိုင်ဘူးကောင်းကင်တမန်တွေဆင်းလာမဲ့လူတွေမသိနိုင်တော့ဘာလို့လဲအဲ့ဒီအိမ်ပတ်ပတ်လေးကိုတဲ့သူတို့ကတဲဆောက်တာပေါ့ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်တော့ဟိုပါပေါ့ကွက်ပြစ်ဆောက်တာပေါ့အဲ့ဒီကွက်ပြစ်ငါးဆောင်ဆောက်တယ်တဲ့အဲ့ဒီကွက်ပြစ်ငါးဆောင်မှာဒီအိမ်ပတ်ပတ်လေးကွက်ပြစ်ငါးဆောင်မှာလူနာတွေအများကြီးအိပ်ပြီးတော့ရေလှုပ်တဲ့ဟာကိုသူတို့ဆောင်ကြတာပေါ့ဆောင်ကြတဲ့ခါမှာတဲ့နော်ကောင်းမင်းတမန်ဆင်းလာပြီးတော့ရေလှုပ်တိုင်းရေလှုပ်တိုင်းသူကခုံပြီးတော့တခါရည်ရဲကိုခုံချတယ်ယောဂါပျောက်တယ်ပျောက်တယ်လည်းပြန်သွားတယ်နောက်အစ်စ်တွေပြန်လာတယ်ရည်ထုတ်တယ်ခုံချတယ်ယောဂါပျောက်တယ်အားလုံးပြန်တယ်နောက်အစ်စ်တွေပြန်လာဆိုပြန်လာတဲ့လူကအဲ့ဒီမန်တက်မှာသူတို့ကငားဆောင်မှာသူတို့အိတ်ကြပျော်ကြထိုင်ကြတာပေါ့တခင်ခက်တော့အဲ့ဒီပဲဆဲတာကြီးအိမ်ကိုရောက်သွားတော့လူတယောက်ကြတော့မလှုပ်နိုင်ဘူးပေါ့မလှုပ်နိုင်တဲ့လူသားတွေ့တယ်ဘာလို့ဆိုလေဖြတ်တဲ့သူပေါ့ paralyze ပေါ့အဲ့လေဖြစ်တဲ့သူမဆုံနိုင်တဲ့လူကအဲ့ညီတော်ကိုလာပြောတယ် तू ကဘာလုပ်တယ်လဲလို့မေးတော့ तू ကအဲ့ဒီရေအိမ်ပြီးမှာတဲ့အဲ့ဒါကတဲ့38နှစ်ရှိပြီကျွန်တော်လေဖြစ်တဲ့လူက38နှစ်သက်ရှင်နေဆိုအံ့ဩဆရာကောင်းတော့လေဖြစ်တဲ့လူကမှာရေအိမ်ပြီးမှာအဲ့ဒါ38နှစ်အိပ်ပြီ
ပါပြီလို့38နှစ်တောင်အိတ်တလဲလို့ကိုရောမေးတော့သူ့သွားမိပါလို့ပြောနေတယ်အဲ့ကိုရောသွားပြီလို့သွားမိတယ်ကိုရောကလည်းသွားတွေ့တော့ကျွန်တော်ကသခင်ခရစ်တော်ဖြစ်ပါလေဖခင်သားဖြစ်ပါလို့သူကသူ့ကိုသူမမိတ်ဆက်ဘူးနော်မမိတ်ဆက်ဘူးကိုရောကသူ့ကိုသူမမိတ်ဆက်ပဲနဲ့ခမည်းနေကောင်းချင်တယ်လို့သွားမိလိုက်တယ်ဆိုတော့ကျွန်တော်လူသားရဲ့တဘာဝကနော်ကျွန်တော်စကားလာမိတဲ့လူကိုသူ့အကြောင်းကိုသိထားရင်တော့ကောင်းတယ်မသိထားရင်တော့မလွယ်ဘူးလေမြန်မာနိုင်ငံမှာအတော်ဆုံးဆရာဝန်တယောက်ကလာပြီးတော့သူ့အကြောင်းကိုမသိထားဘဲနဲ့ခမည်းနေကောင်းချင်တယ်လာမင်းကျွန်တော်အဲ့ဆရာဝန်ကိုဘာဆရာရှိလဲကောင်းချင်တာပေါ့မင်းမတက်နိုင်မလဲမင်းမပေါ့ဒါမဲ့ဒီနေ့မှတော့မြန်မာနိုင်ငံအတော်ဆုံးဆရာဝန်လာမယ်လို့ကြားထားရင်တော့ကျွန်တော်လင့်ထားရင်တော့ရလာအောင်ဆရာဝန်ကြီးကျွန်တော်ကိုကဲပါလို့ကျွန်တော်ပြောမှာအခုကကြိုမသိထားရင်တော့တာမန်လိုပဲထင်မှာပေါ့တခင်ခရစ်တော်တာမန်လူလေးလို့သားပြီးတော့ခမည်းနေကောင်းချင်တယ်လို့သားပြီးတော့ဒီဖိုးကြီးကပြောတယ်ကောင်းချင်တဲ့တားရေကောင်းချင်တဲ့တားရေလို့ပြောတယ်အဲ့နဲ့ဘာလို့ကောင်းစေဆုံးတားရေဘဘကဒီမှာအဲ့ဒါ38နှစ်ကြာပြီတဲ့ဘာဖြစ်လို့လဲဆိုတော့ကောင်းမင်းကမြို့သမီးတွေတမန်တွေကြွလာပြီးကောင်းမင်းတမန်တွေကြွလာပြီးတော့ရေလှုပ်တိုင်းတဲ့သူများကြီးခုန်ချက်ပြီးတော့ယောဂပြောက်ပြန်သွားကြတယ်ငါကတော့လည်းမထနိုင်လို့မခုန်ချက်နိုင်ဘူးလူတရားယောက်ကိုမှတ်ပြီးတော့ပြစ်ချက်ပါလို့ပြောတော့သူကသူတို့ပဲခုံချပြီးတော့ကျွန်တော်ကဘာမှမပစ်ချဘူးတဲ့အဲ့လိုအမြင်နဲ့ထားခဲ့တာတဲ့ရေလှုပ်တိုင်းလှုပ်တိုင်းတစ်ခါမှပစ်ချမယ်လို့မရှိလို့38နှစ်ကြာသွားတယ်ကျေးဇူးပြုရကျွန်တော်ကိုထိုင်ဆောင်ပေးပါလေရေလှုပ်တဲ့ချိန်မှာပစ်ချပေးပါတဲ့ကိုတော့ချက်ကိုတော့ဘာမှသူမသိတော့သူကရေထဲပစ်ချမယ်အကူညီတယောက်နေနဲ့အကူညီတောင်းတာပေါ့38နှစ်ကြာပြီတဲ့ရေပြန်လှုပ်မယ်အဲ့ဒီလှုပ်တဲ့ချိန်မှာဘဘကိုမှပြီးတော့ရေထဲပစ်ချပေးပါသတ္တကုရောမမတိသတ္တကုရောနေကောင်းချင်တယ်လို့မိတာသူကကောင်းချင်တယ်လားမဲဘလို့ကောင်းမလဲဆိုတော့ကုရောစီမာကုညီမတောင်းမဲနဲ့သူကလမ်းပြတာပေါ့ရည်ထုတ်တဲ့ခါမှာပြစ်ချဖို့သူ့ကိုပြတယ်ကုရောပြောတယ်အခုပဲချက်ချင်းတဲ့ထပြီးတော့အိယာလိုက်ပြီးတော့ပြန်မှာသတ္တအံ့ဩသွားတာပေါ့ကုရောကမမဘူးမထူပေးဘူးသူ့ဟာသူပဲထခိုင်းတာကိုယ်တော့သူ့ကိုမလဲမမပေးဘူးထူလဲမထူပေးဘူးနောက်ပြီးတော့ဖြာလဲမလိုက်ပေးဘူးကိုယ့်အကိုထားကိုယ့်အကိုဖြာလဲကိုယ့်အကိုပြန်အမိတ်ပေးတယ်ရှင်နေကျွန်တော်ယုံကြည်သူတွေနဲ့နည်းနည်းကြွအင်ကြွမှာကျွန်တော်ဇာကိုတော့ကျွန်တော်ကိုတော့ပဲအကုန်လုံးလောက်ခိုင်းတာဘူးကျွန်တော်ကိုယ့်အကိုလုပ်လဲဆောင်မရှိပဲယုံကြည်ခြင်းနဲ့လုပ်လဲဆောင်မရှိဘူးလေသူကတော့ကိုတော့ပြောကိုယ့်အကိုထားကိုယ့်အကိုအိယာလဲကိုယ့်အကိုဖြာလဲကိုယ့်အကိုပြန်ဆိုတော့သူကလန့်သွားပြီးတော့ဟုတ်ကဲ့ဆိုထားလိုက်တော့တကယ်ကောင်းသွားတယ်တွတ်သူဖြာလိုက်တယ်တကယ်လိုက်နိုင်တယ်တွတ်သူပြန်ထမ်းသွားတယ်ထမ်းသွားတယ်အဲ့မှာအင်္ဂလိပ်ကျမ်းစာမှာတော့ immediately at once ချက်ချင်းမဲလို့ရေးထားတယ်ဆိုတော့ကိုတော်ကသူ့အမိန့်ပေးတဲ့ချိန်မှာတော့ချက်ချင်းမဲကိုတော်ကသူ့အမိန့်ပေးပြီးတော့သူ့အမိန့်ပေးတဲ့ချိန်မှာသူကနာခံလိုက်တဲ့ချိန်မှာချက်ချင်းမဲ38နှစ်လုံးခံလိုက်ရတဲ့ခံစားချက်အလုံးဟာချက်ချင်းမဲပျောက်သွားပြီးတော့ပြန်သွားတယ်ဒါမဲ့ကိုရောသူ့ကိုမလဲမမဘူးထူလဲမထူပေးဘူးဖြာလဲမလိုက်ပေးဘူးဘာအကူကြီးမှမပေးဘူးအမိန့်ပဲပေးတာကိုရောဘာအကူကြီးမှမပေးဘူးအမိန့်ပဲပေးတယ်အဲ့ဒီအမိန့်ကိုနာခံပြီးတော့သူကပြန်သွားတယ်အဲ့ဒီနာလေးကိုကြည်လိုက်ဆိုဒီနေ့ကျွန်တော်ယုံကြည်သူတွေနဲ့ပါကွာတယ်ဒီနေ့ကျွန်တော်ယုံကြည်သူတွေကကိုရောရဲ့ကိုရောအမိန့်ကိုမနာခံဘူးကိုရောပဲခိုင်းတာပေါ့ကိုရောကျွန်တော်ထခိုင်းပါထူပေးပါထူမပေးပါဖြာလိုက်ပေးပါအင်ကိုကားနဲ့တက္ကစီဟားပေးပါအဲ့လိုမျိုးပေါ့ကျွန်တော်ကငွေပေါ်မှာအခြေခံတဲ့အကူအညီပဲမြေနဲ့တောင်းတယ်ယုံကြည်ခြင်းပေါ်မှာအခြေခံတဲ့အမိန့်ကိုလုံးဝမနာခံတဲ့သဘောရှိတယ်ပေါ့ဒီတစ်ခါမလေးရှားမှာတလှသွားနေတာမလေးရှားမှာရှေ့လူတွေကယုံကြည်ခြင်းအခြေခံတော့ကိုရောရဲ့အမိန့်ကိုနာခံမှုပြောပြမယ်လို့မရှိဘူးငွေပေါ်မှာအခြေခံတဲ့ကိုငင်ထောက်ပံ့ကိုပြောပြလို့တအားများတယ်။ဆောင်းငွေပေါ်မှာချေခံပြကိုငင်ထောက်ပံ့လို့ပြောလို့တအားများတော့အားလုံးကအကူငင်ထောက်ပံ့လို့စောင့်နေကြတယ်သူတို့။ယူအန်ယုံကဒါအကူငင်လာမလဲ။ဘယ်ယုံမှနော်စံတပီပေးမလဲ။ဘယ်ယုံမှ50ပေးမလဲ။သူတို့အားလုံးကငွေပေးမယ့်နေရာပဲစောင့်နေကြတာ။ကိုတို့ရအမိန့်ကိုသူတို့ကနာခံဖို့လုံးဝနားမလဲဘူး။ကျွန်တော်ကတို့ကမိန့်ပေးလိုက်လို့ရှင်တို့ကအံ့ဩတယ်ပေါ့အံ့ဩတယ်ကိုရောနာမနဲ့မိန့်ပေးတယ်ထွက်ဆန်းထဆန်းလာဆန်းဆိုရင်တို့ကအံ့ဩတယ်ဒီလောက်လွယ်တာကိုဘာဖြစ်လို့ကျွန်တော်တို့မသိတလေကျွန်တော်ပြောတယ်ဒါလွယ်တာမဟုတ်ဘူးတကယ်ခက်တာ
可明你刚听的听嘛，那看那大路了，你刚明白那看那大开的，喏。这种用钱都是要骗的听嘛，那看那大路了，你刚老师们那看到我的，那么乱舞，那你老乱了没得门呢，没乱舞。讲嘛的路的话，过了时候那看不大开的。骗你的听嘛咯，那看嘛我都骗你了。深夜的路的话，过了时候那看不大路了，咱们不生气了，你们那看到。哎，那种乱了没得门的，那乱了么啊，没数了哈。乱路那看到么？命差比多哈嘞，命差比多啊！命在命在哈，乱的看到那么生物，命差在路那边生的不咯？所以偏的路啊，东西西呢，加拉比罗，龙王你们搞的古罗个，塔罗偏内罗多罗东正，塔开呢偏内开呢多开呢都塔的偏内的多的。那得办嘛嘞？太阳照嘛，古老的都要变对的。那得办嘛变对的。古老对的，给他们讲道理嘛，好不啦？说讲道理的，古老表的，阿妹我什么看嘛嘞？阿妹我什么拿看？你这出来你要多没？把你那看不嘞？哎哩，阿别提个变么多呢？阿别提变么多呢 ？Stop sinning， 阿别提变什么多呢喽？定对比不好了，信仰看见俺年十里山干嘛？定对比不好了，这么大比的，好个这么大比 ，stop sinning， 十里比罗阿没有那看嘛，再得罗么你那罗 ，something worse may happen to you， 再得罗变呢，不话你吃输了你啊，变对有没？对比嘛罗么比，但现在起码都多嘞，现在得罗用几度里啊，啊但现在起码那看见得到。生物啥物，地里看嘛，钢筋要不了，生物啥就炸灭了。钢筋要啥是？钢筋要不了，生物啥的，看到在现在什么呢？看到看见了，不往阿龙啊，种撇青龙说阿妈要不了，撇的哪里要干洗的，里撇的堆堆的，洗出来的，不往哪里，那不了，伢一路没要，真容易啊，撇也没事情看下了，看下了，是咯，对吗？这个我老表嘞，等秘密么好啦，秘密，啊别这么骗来咯，啊别这么骗开咯，真的啊别这么骗来咯是吧？真的啊把别这么骗来，杀人来杀猪来啊来别这么，盗人来盗猪来啊来别这么，我杀人来杀猪来啊来别这么，真的啊把嘞，不外乎。古老时候，那他们讲马步的都没吃过，亚鲁木那边不好动吃了。讲马有点新闻啥物，亚鲁木啥比比了，亚鲁包来露露白了。说亚鲁包露露的露里啊，把起来跟啥药个亚鲁的，跟啥？亚鲁包啊露，没人露也跟啥药个吃的。在那里啊，正如。มันน่าขำพยายามพันสิบเดือนเนี่ยกูเลยมาลีซาร์โว่ซึ่งยาลูกผู้สาบิเดียร์มาลงในโรนั่นมาตรงสับเปลี่ยนกูรู้ว่าลูกเปลี่ยนใช่ไหมฟาริเชรีเนี่ยสะดุเกรีเนี่ยจันทบุกุริยาเอรีนี่มาเก่าในลูกตัวมีน้อมีคนบ้างมีสามีเลยมามีเลยบาพี่ลูกสับนี่มาพี่ทันเลยฟาริเชรีเป็นนะสับนี่มาพี่ทันเป็นนะกูรู้ก็รู้สบายนี่มาลูน่าลองกูไปเลยสบายนี่มาต้องเสียชินเนี่ยพี่เลยลูน่าลองกูไปเลยไอ้มันอ่ะอ้างอ้อเสียก็ต้องเสียชินเนี่ยลูน่ามาท่านเนี่ยลูน่าลองมาสบายนี่มากูไปเลยฟาริเชนี่จะพี่ท่านเราลองดามิดเลยดามิดบาพี่ลูสบายนี่มาพี่ท่านเลยจนลูกมั่วสีจังอะไรแล้วมาขโมยเลยพี่มาท่านเนี่ยลูกเปล่าลูน่าเปล่าตอนแล้วจะโน่หูลูนเดียวก็ทั้งไข่มาเลยจะโน่ทั้งน้ำมือตัวทั้งไข่เนี่ยน้องจะปัจจารโอ้ทั้งไข่เราประตูเรือมีโอ้ตัวไล่เสียงไล่เสียงพยาจะมาตัวดีโอ้จะโน่เพียงทั้งไข่เราจะโน่ดีตัววิ่งตะเข็นขึ้นดอกเสียเลยลูกเปล่าเหรอฟาริเชียเปล่าเลยดีตะเข็นขึ้นดอกฮะพิเศษเลยตัวกูรู้ตัวอาทิตย์ตบยันตัวสิมันไม่รู้อะไรกูรู้ตัวสั่งเสียสั่งเสียเช่นนั้นปัจจุบันเช่นชิ้นอันขันยิงอ่ะอันนี้สัจฉะกันสัจฉิมาปรมาตุเจ้าก็รู้สบายเนี่ยผิดผิดสิเลยกูรู้ว่ามีเลยขมยามาพี่รู้สบายเนี่ยผิดสิเลยมีหรอกกูรู้เปล่าจันทร์ว่าสบายเนี่ยไม่ผิดสิบูสบายเนี่ยปีส่งขันเนี่ยรู้เปล่าไม่ปีส่งขันผิดสิเลยจันทร์ว่าไม่รู้ผิดสิอะไรรู้ไม่รู้ตัวสบายเนี่ยมาลูเดียวผิดทั้งขันเนี่ย
ကိုရောတို့ပြန်ပြီးနေခမရတို့စပတ်နေမှာခမဲတာသမီးမြောင်းနေကြရင်ဩငါตาမြောင်းနေကြတာစပတ်နေမှာတော်သေးတယ်အဲ့မှာအိတ်နေလိုက်နှက်ပြမလာခွေမယ်လို့ပြောသလားချက်ချင်းခဲ့သလားလို့သူတို့မဖြစ်ချင်တော့ချက်ချင်းခဲ့တယ်ဘာဖြစ်လို့ตาသမီးကြတော့စပတ်နေမှာကယ်ပြီးတော့သူများကြတော့ဖြတ်ထားတာဟန်တာလာတော့ကျွန်တော်ကဖခင်သားသမီးကို38နှစ်လုံးဖခင်ရဲ့နေရာနဲ့ကဲတာမကဲရဘူးလားခမရတို့သားသမီးတွေခဏလေးမြောင်းလဲကြတာတော့မှသွားခဲ့တယ်ခဏလေးမြောင်းလဲကြတဲ့စပတ်နေမှာခဏလေးမြောင်းလဲကြတာခဏလေးမြောင်းလဲကြတဲ့တိုးတော်မှသွားခဲ့တဲ့ချိန်မှာ38နှစ်လုံးဘဝထောင်ကျတဲ့လူကိုကျွန်တော်ကဲတယ်ဘာလို့ဓာတ်မြစ်တာတော့သူတို့ကမဖြေတော့ဘူးစပတ်နေကိုဖျက်ဆီးတော့တရားဆွဲတယ်နံပါတ်1တို့ကိုသူတဲ့ဖယားသားလို့ပြောတယ်ဖယားသခင်ကငါအဖေလို့ပြောတယ်တဲ့ယူဒာလူမျိုးဘသူကမှဖယားသခင်အဖေလို့မပြောရဘူးယာဝေးဆိုပါလေတခင်လို့ပဲပြောရတယ်တဲ့ယူဒာလူမျိုးတွေကလည်းဖယားသခင်ကိုတခင်လို့ပဲခေါ်တယ်ဖယားလို့ပဲခေါ်တယ်အဖေလို့မခေါ်ဘူးသူတယောက်တည်းအဖေလို့ခေါ်တယ်မောရှိကျောင်းကိုဖျက်ဆီးတယ်ဆိုတော့သူကတပ်ဖို့ကြိုးစားတယ်အဲ့ဒီချိန်မှာကိုရောကရှင်ရကနေ6ရောက်လာတော့မလုပ်တည်းလူပေါင်း 5,000 ကိုထမင်းကြွေးတယ်လူပေါင်း 5,000 ကိုမုံ5လုံးနဲ့ငါးနှစ်ကောင်နဲ့အဝကြွေးတယ်ရှင်ရကျွန်တော်တို့ယုံကြည်သူတွေမေးခွန်းထုတ်ဆရာရှိတာပေါ့ကိုရောလူပေါင်း 5,000 ကိုမုံ5လုံးနဲ့ငါးနှစ်ကောင်နဲ့ထမင်းကြွေးတယ်ကျွန်တော်တို့ကဘာလို့မကြွေးတယ်လဲလို့မေးခွန်းထုတ်ဆရာရှိတာပေါ့ကျွန်တော်တက်ပေါ်နေတော့ဘာလို့မကြွေးသလဲကျွန်တော်မြန်မာနိုင်ငံဘာလို့မကြွေးသလဲကျွန်တော်တို့ဆင်းရဲဘာလို့မကြွေးလဲနေ့တိုင်းဘုံငါးလုံးငါးတကောင်လည်းသမင်းကြွေးပါလားမိခွန်းထုတ်ဆရာရှိတာပေါ့ကိုရောဘာဖြစ်လို့တစ်ခါပဲကြွေးပြီးတော့အမြင်မ်းမကြွေးသလဲသူကပြောတယ်ကောင်းကျင်ပုံနိုင်ရှိတဲ့အဖေရတဲ့အမြင်မ်းကြွေးတယ်အမြင်မ်းကြွေးကောင်းကျင်နိုင်ပြန်တန်းတန်းညက်ဒီကိုတော့မှအမြင်မ်းကြွေးတယ်လောကမှာစတရှိတော်အားလုံးအမြင်မ်းကြွေးတယ်။စာလေးတစ်ကောင်တော့မှအမြင်မ်းကြွေးတယ်။တင်တော့ကိုအမြင်မ်းကြွေးတယ်။ကျွန်တော်တို့ကြတော့မကြွေးဘူးလို့အမြင်မ်းထင်တာ။အဲ့ဒါကြောင့်ကျွန်တော်ကအမြင်မ်းပြောတယ်။အသက်မောဝံကြောင့်စာဝတ်နေရတဲ့လို့မလုပ်ပါနဲ့။အသက်မောဝံကြောင့်စာဝတ်နေရတဲ့လို့လို့ရင်ဘဝအမြင်မ်းပြတ်မယ်။ဖယားသခင်ဘုန်းတော်ထင်ရှားအောင်လုပ်လို့ပါ။အတိတ်ပြပါလေ။ဖယားခင်ဘုန်းတော်ထင်ရှားလို့ဆိုရပါလေကုကျူးဆိုတဲ့ကျွမဖြစ်နေပေါ့ဘုန်းတော်ထင်ရှားလို့လို့ဆိုတာသမင်းစားစရာနှစ်ပကံတွေ့ရင်လည်းတစ်ပကံမဲစားနှစ်ပကံမစားနဲ့ဘာပြောလဲအဲ့ဒီနှစ်ပကံဟာတငယ်ချင်းတစ်ပကံပေးလိုက်တစ်ပကံမဲစားတစ်ပကံစားတဲ့လူအသက်80သက်ရှင်လို့ရှင်နှစ်ပကံစားတဲ့လူက60ပဲသက်ရှင်မယ်ဘာပြောလဲစားလာပူလာရင်နဲ့ခန္ဓာကိုယ်ကယောဂတာအများလာတယ်အစာများရင်ယောဂများတယ်အသက်တူတယ်အစာနေရင်အသက်ရှိတယ်ဆိုတော့ကိုရောကျွန်တော်ကိုစားဖို့အတွက်ဖန်ဆင်းတာမဟုတ်ဘူးကျွန်တော်စားလာပါလေခန္ဓာကိုယ်လေပတ်ဖို့အတွက်ဖြစ်ကံစားခိုင်းတာဆိုတော့အစာကောင်းတွေ့ရင်လည်းတယောက်တည်းမစားနဲ့နှစ်ယောက်သုံးယောက်မြနည်းနည်းစားသမင်းနပကံတွေ့ရင်တပကံစားတပကံသူများပြီးဟင်းနပကံတွေ့တပကံစားတပကံသူများပြီးအဲ့လိုဘုံတော်ထင်ရှားအောင်တက်ရှင်ပါစာဝဏ္ဏရတဲ့တက်မရှင်နောက်မိမိတို့ရဲ့သမင်းဟင်းတွေကိုသူများမချွေးပဲနဲ့အိမ်မှာထားပြီးတော့နှစ်ရက်သုံးရက်မစားနဲ့အဲ့နှစ်ရက်သုံးရက်စားလိုက်ရင်မိဖို့စီဖို့ရတယ်မိဖို့စီဖို့ကမိုးပွားနေပြီးတော့လမ်းလျှောက်ပြီးလာတာမဟုတ်ဘူးကိုယ်လောဘကြီးတဲ့နေရာတွေကနေရောက်လာတာသမင်းတို့ဟင်းတို့နောက်ပြီးတော့ကျွန်တော်အတူတွေမှာပါရှိတယ်အချင်းပေါက်တယ်အဲ့ဒီအချင်းပေါက်တဲ့နေရာတွေကနေပြီးတော့အဲ့ဒီမိဘူးစီဘူးတွေအသေးဘူးတွေရောက်လာတာနောက်ကျွန်တော်တို့ဟင်းတွေကိုနောက်တလားနောက်နှလားစားဖို့ဆိုပြီးတော့6ရက်လမ်းပြီးတော့အချင်းပါတွေမလုံနဲ့အဲ့ဒါတွေကလောဘသားများရဲ့အသက်ရှင်ခြင်းလောဘသားတွေကတလားစားနှလားစားစီမံငင်းလုပ်တတ်တယ်ဒီနေ့စားပဲစားနောက်နေ့ကိုဖျက်ခင်စောင်းလလဆဆမြေနဲ့ပုတ်ပြီးမယ်အဲ့ဒီအပုတ်အတူတွေအချောက်တွေအချမ်းတွေပုတ်ပြီးမှာမဟုတ်နောက်ငားတွေကိုလည်းဖခင်ပြီးတဲ့တရက်စာပဲစားတလားစားနှလားစားချောက်မလားနဲ့အဲ့ဒီအချောက်နှလားတွေကသွေးတိုးများဆုံးရတယ်ကြည်စမ်းသူတို့သွေးတိုးစီချူမိပိုးစီပိုးကင်ဆာတွေအားလုံးဟာတရက်စာမဟုတ်ဘဲနဲ့လင်းငါ6လစာစိတ်ဝင်စားတော့သူများရဲ့တီထွင်ဖန်တီးထားတော့ယောဂါ
ဆိုတော့အသက်တူတယ်အဲ့ဒါကြောင့်စာဝဏ္ဏရေးဆိုတဲ့အမြင်နဲ့တစ်ဖြစ်စာကိုသွားပြီးတော့မလုံနဲ့ဘုရားသခင်ဘုန်းတော်ထင်ရှားအောင်တရက်စာလုပ်ကြည့်တရက်စာလုပ်ကြည့်အစာတော့ရချင်မဖြစ်ဘူးလို့ရပါဘူးစားတယ်ဝတ်တယ်အဝတ်စားကြုံလည်းမဖြစ်နဲ့ဘူးတရုတ်တူတည်းများအားလုံးကြိုက်ပြီးတော့မြေလမ်းဝယ်ကြည့်ပါလားနော်တရက်ပဲရတာတွေ့မယ်နောက်တရက်ရတာမတွေ့တော့အဲ့ဒီထက်တော့ဘုရားသခင်ပေးတဲ့ဝတ်စားကိုတတိလုံးဝတ်ကြည့်ဝတ်လေလေကောင်းလေလေကောင်းလေလေရတာတွေ့လေလေရတာတွေ့လေဘုန်းတော်ထင်ရှားလေလေအဝတ်စားဆိုတာလေအချိန်တရာလောက်ဝတ်တဲ့ခါကျမှရတာတွေ့တယ်လေကျွန်တော်က3ချိန်လောက်ဝတ်တယ်ဘလို့ရတာတွေ့နေမှာလို့ဒီနေ့စင်ကာပူရောက်တော့စင်ကာပူကပြောလေစင်ကာပူကအမျိုးသမီးတွေရတယ်အဝတ်တစ်ထည်ကို3ချိန်ဝတ်ပြီးရင်မဝတ်တော့ဘူးလေဘာလို့လဲမင်းတော့မကြိုက်တော့လေဟုတ်တယ်ဘယ်အဝတ်စားမဆိုအချိန်တရာမဝတ်ရင်ရတာမတွေ့သေးဘူးတုံးချိန်လောက်နဲ့အရသာတွေ့ချင်မရောမကြိုက်တော့နောက်တိတ်ဝဲတယ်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 တိတ်ဝဲတယ်ဘာအင်ဂျင်မှရတာမတွေ့ဘူးဆက်လူရပါလေခိတ္တခဏနဲ့အရသာတွေ့ချင်ဘလူနီးနဲ့မှရမတွေ့ရင်ဆင်းလိုက်3ချိန်တောက်ပြီးရတာတွေ့ရလို့မရှိဘူးခိုင်နီး3ချိန်ဝါပြရတာတွေ့ရလို့မရှိဘယ်အရာမဆိုအချိန်တရာနဲ့ဆုံးသုံးမှကျန်းစာတိုင်းဆိုအချိန်490ပြည့်မှလူတွေကသဘောပေါက်တယ်ဆိုတော့ကျွန်တော်တို့ကခိတ္တခဏရဲ့ဂျုံဖြစ်သွားတာပေါ့ခိတ္တခဏဂျုံအဝတ်စားမှလည်းပဲခိတ္တခဏဂျုံအစားတောက်မှလည်းပဲခိတ္တခဏဂျုံအနေထိုင်မှလည်းပဲခုတကဘာလုံးမှလူတွေကပြောလဲအိမ်ကိုတလတလငှားပြီးတော့ပြောင်းပြောင်းနေကြတယ်ဆိုတော့အိမ်တိမ်မှကြာကြီးမနေချင်တော့ဆိုလာစာအကုန်လုံးပတ်တော့ဘဝပြတ်သွားတာပေါ့အိမ်တလုံးမှာ20လောက်နေရလို့ရအဲ့ဒီအိမ်ကိုမထားခဲ့ချင်တော့ဆယ်လန်းသွားတာပေါ့ဆလူဘဝဆိုတာဘယ်အရာမှမမိမိရဲ့စိတ်ကိုကျုံမဖြစ်ခိုင်းနဲ့ပေါ့အဲ့ဒါကြောင့်စာဝဏ္ဏရဲ့အတွက်ဆိုတဲ့အတွေးခေါ်တဲ့ဘဝကိုအသုံးမချနဲ့ဖယားသခင်ဘုန်းတော်ထင်ရှားအောင်ဆိုတာအသုံးချကြည့်ဒီမှာပြောတော့ကိုတော်ကလူ9000ကျွေးတာနောက်နေ့လုံးဝမကျွေးတော့ဘာပြောလဲဒီလူတွေကအဲ့ဒီမုတ်ငါးလုံးနဲ့ငါးနှကောင်နဲ့လူ9000ဆောက်ရသူတို့ကမတိပြီးတော့ကိုရောင်းအောင်ဆက်လိုက်တယ်ကိုရောပြောတယ်မင်းတို့ငါနောက်ဆက်လိုက်တာတဲ့ငါကြွေးတဲ့မုတ်ငါလုံးနဲ့နှမ်းကောင်စားချင်လို့မဟုတ်ဘူးလားလို့ကိုရောမေးတယ်ဟုတ်တယ်တဲ့အဲ့ဒါအရေးမကြီးဘူးတဲ့ငါခန္ဓာကိုကြွေးမယ်တင်တို့မုတ်ငါလုံးနဲ့ငါနှကောင်နဲ့လှရတဲ့စားစားကိုစိတ်ဝင်စားတဲ့ငါခန္ဓာကိုစားတတလုံးအငတ်ပြေမယ်ဆောရှင်ရောခင်းချောက်မှာတော့ကိုရောမုတ်ငါလုံးနဲ့ငါနှကောင်ကြွေးပြီးရင်တော့တော့ဗာပြောလေသူရခန္ဓာကိုစားဖို့ရန်သူကတိုက်တွန်းလိုက်ပြီဆိုတော့ဒီမှာမုတ်ငါလုံးနဲ့ငါးနှကောင်ကျွေးတဲ့နေရာမှာရှင်ရောင်းကခန်းကြီးချညက်ဆက်နှင်းမှာကိုရောပါပြောလဲသူတို့စားပြီးလူ9000ပိုက်ပြီးပြီးတဲ့နောက်မှာတဲ့ကိုရောပြောလဲအားလုံးပိုက်ပြီးပြီလားလို့မြေပြီးပြီးတယ်အဲ့ဒါဆိုရင်တဲ့အောက်မှာကြက်တဲ့ရာကြီးစမ်းတဲ့မုတ်ငါလုံးနဲ့ငါးနှကောင်ကျွေးတာလူတွေကဘယ်လောက်ပေါ့စားတယ်လဲဆိုတော့အောက်မှာကုန်ကြက်ခိုင်းတယ်သူတို့လူသားတွေကပါလဲအမြဲတမ်းအလီလွန်းဖြစ်စီတာတအားဝဒနာပါတော့မြန်မာနိုင်ငံမှာပို့ဆိုးတယ်ခွက်ထဲမှာရှိလဖိတ်တော်မှာတွေ့ချန်ခဲဆိုရတွေ့ခေါ်ပေါ်ဆာလို့ကြက်လာတော့မကဘူးတွေ့ချန်ခိုင်းတာပေါ့ထမင်းကိုလည်းတွေ့ချန်ပါတယ်တိတ်ခါရှိတယ်ဆိုတိတ်ခါတော့ရချင်တာပေါ့ကျွန်တော်တို့ပေါ်ဆာလို့ကြက်ခိုင်းတာတော့မှကျွန်တော်ကမကျေနပ်ဘူးချန်တော့ချန်ရသေးတာပေါ့ကိုရောပြောတယ်အားလုံးပြန်ကောက်ပါပြန်ကောက်ခိုင်းတယ်အားလုံးပြန်ကောက်ခိုင်းတာချင်းတောင်12တောင်ကောက်တယ်ငုံငါလုံးနဲ့ငါနှစ်ကောင်ရဲ့နော်အလီလင့်ကချင်းတောင်12တောင်အောင်ရှင်ကလာကိုတော့ပြောလဲလောကရဲ့အနိဋ္ဌာယုံလောကတားကြီးဘလောက်ပေါ့ဆတ်တယ်ဆိုတော့ပြတ်တယ်ကျွန်တော်တို့ကျန်းစာထဲမှာမတွေ့တာကအဲ့ဒီချင်းတောင်12တောင်ကဘယ်သူကြီးစားတယ်ဆိုတော့မရေတော့ကျွန်တော်တို့စားချင်မလားမစားချင်ဘူးအဲ့အောက်ကိုကြားတဲ့ချင်းတောင်12တောင်ဘသူကြီးစားတယ်ဆိုကိုတော့မရေးတော့ဘူးရှင်ရောဟာမရေးတော့ဘူးလူလီပြန်စားစားလည်းမရေးတော့ဘူးလောကသားကြီးဘလောက်ပေါ်စားတယ်ဆိုတော့သူကပြလာအဲ့ဒါကြောင့်ကိုတော့ပြောလဲ let nothing be wasted ဘယ်အရာမှအလီလွင့်မဖြစ်ခိုင်းနဲ့ကျွန်တော်ဒီနေ့ဝင်ခကြည့်မယ်ကျွန်တော်လောကသားတွေကအလီလွင့်တအားများတယ်အလီလွင့်တအားများတယ်ကျွန်တော်အိမ်မှာတော့ခွေးလီလွင့်ရှိတယ်ခွေးတော့မှအလီလွင့်ဖြစ်နေတရှိတရောခွေးတော်လေးလွင်ဖြစ်တယ်။ကျွန်တော်အိမ်မှာလာကြည့်ကြည့်ခွေးလေးလွင်ပကံလေးလွင်ခွက်လေးလွင်ဇွန်းလေးလွင်ထမင်းလေးလွင်ဟင်းလေးလွင်အများကြီးပဲခု။မကြက်ခင်မှာလူလေးလွင်နေတယ်အများကြီးပေါ်လာအောင်မယ်။
လူရီယာတဲ့နော်ပေါ့ဆလုံးလို့အလေလွင့်တာများလေကိုရောပြောတယ်ဘယ်အရာမှအလေလွင့်မဖြစ်စီနေအဲ့ဒီကျွန်တော်တို့အိမ်မှာရှိတဲ့ခုခွလေလွင့်နေပကံလေလွင့်နေဇွန်းလေလွင့်နေခွေးလေလွင့်နေအများကြီးဖြစ်လာတဲ့အကြောင်းရင်းဟာပါလဲစိတ်ထဲမှာအလေလွင့်တာအများကြီးလို့ဖြစ်လာတာအဲ့တော့မိမိတို့စိတ်ထဲကိုဘာဖြစ်ရမလဲအလေလွင့်မဖြစ်စီနေတဲ့ဘာဖြစ်ရမလဲအချင်းကိုမလွင့်ခိုင်းနဲ့မိမိတို့စိတ်ထဲမှာအချင်းလေလွင့်ခိုင်းရင်နောက်ဆက်တွဲကအချင်းလေလွင့်ဖန်များလာရင်ပတ်စံတွေအကုန်လုံးလေလွင့်ဖြစ်လာမယ်အချင်းလေမလွင့်ခိုင်းနဲ့ဘဝကိုလေမလွင့်ခိုင်းနဲ့ဘဝအလေလွင့်မကောင်းဘူးအချင်းလေလွင့်မကောင်းဘူးမိမိတို့နှုတ်ကိုလည်းအလေလွင့်စကားတွေတိတ်မတုံနဲ့ပေါ့ကျွန်တော်နှုတ်ဟာအလေလွင့်များများရှိလို့ရှင်နှုတ်ရတံမိုးကျသွားတာပေါ့ကျွန်တော်စိတ်ဓာတ်တွေကအလေလွင့်များများရှိရင်စိတ်တံမိုးကျသွားတာပေါ့နောက်ကျွန်တော်လမ်းလျှောက်တာတောင်မှအလေလွင့်မများဘူးလို့တာပေါ့အလေလွင့်များတဲ့လမ်းလျှောက်ခြင်းလက်လှုပ်ရှားခြင်းခန္ဓာကိုလှုပ်ရှားခြင်းဘဝလှုပ်ရှားခြင်းစာဖတ်ခြင်းတွေအတိုင်းမှာအလေလွင့်နေအများကြီးရှိတယ်အဲ့ဒါမုတ်ငါးလုံးနဲ့ငါးနှစ်ကောင်မှာကိုတော့ချင်းတောင်း၁၂တောင်းတွေ့ရတယ်အဲ့ဒီမှာသူကအမိန့်ပေးတယ်ဘာပေးလဲဘယ်အရာမှအလေလွင့်မဖြစ်စေနဲ့လို့မိန့်ပေးတယ်အိမ်လေးကျမ်းစာမှာတော့ let nothing be wasted ရှင်ရခန်းကြီး6ညစနစ်မှာWhen they had all had enough to eat, through all of what's on, we be no more. Gather the pieces that are left over. Chen kai de ya liu bian gao kai ne. Chen dao shen de dao gao de. Bei ya ma ali lu ma pi xin ne. Ai de lu guo ran de bei ya ma ali lu ma pi xin biao de qing ma. Tamen dao shen de ba da six su dao de. Ba lu le gao ya la da ke lu. Ka na la wo.သူတို့ခါနာလုံးတော့စိတ်ဆိုးပြီးတော့ကိုတော့ထားခဲ့ပြီးတော့ခုဘက်ကောင်ထွက်ပြေးကြတယ်ခုဘက်ကောင်ထွက်ပြေးကြတယ်သူတို့စီကံရှိလာပြီဆိုရင်ကောင်းကောင်းမစင်စားတဲ့လူတွေကစိတ်ဆိုးတတ်တယ်သူတို့တံပိုးတစ်ခုရှာလာပြီဆိုရင်လေးလေးဆားဆားမမြင်တတ်တဲ့လူကစိတ်နာတတ်တယ်သူတို့ပြုစုပြုထောင်မှုလုပ်လာပြီဆိုရင်ပော့ဆစွာမြင်တဲ့လူတွေကစိတ်တက်ကြစိတ်ကုန်တတ်တာပေါ့တမန်တော်ရီကကိုရောနောက်လိုက်တာသူတို့ရည်ချက်တွေအများကြီးရှိမယ်။ဩကိုရောရှင်တခင်လို့ရှင်မင်းဖြစ်လာရင်မူမတ်တွေဖြစ်ချင်တဲ့လူရှိမှာပေါ့။ကိုရောရှင်မင်းဖြစ်လာရင်မူမတ်တော်ရမှာပေါ့။ຢာထုရလို့ရှင်မှာပေါ့။အခုကຢာထုမရဘဲနဲ့အမိုက်ကောက်တယ်ဆိုတော့သူတို့တအားသိခါကြတယ်ရှင်မှာပေါ့။ဒီဟာအမိုက်ကောက်တာမဟုတ်ဘူးတဲ့။အလီလွင့်ကိုနင်းအောင်တင်နှံတက်နေတာ။အလီလွင့်နဲတဲ့တင်နှံတက်နေရမယ်။အမိုက်ကောက်ရလို့မဟုတ်ဘူး။အလီလွင့်နဲတဲ့တင်နှံတက်လူဘဝမှာအလေလွင့်အနေဆုံးလူတွေကအချမ်းသာဆုံးတွေဖြစ်သွားတယ်ကျွန်တော်မနေ့ကစာအုပ်တုပ်ဖတ်လိုက်ရတာပေါ့ဘာစာအုပ်လဲဆိုတော့ Airbnb ဆိုတဲ့ company စာအုပ် Airbnb ဆိုတာ air ဆိုတာလေပေါ့လေ BNB ဆိုတာအတူကောက်ပေါ့လေရဲ့ BNB ဆိုတဲ့ company အခုအမေရိကန်မှာသူတို့ကအဲ့ company ကိုလူ3ယောက်ကထောင်တာသူတို့အသက်ကအခု30ကျော်ပဲရှိသေးတယ်သူတို့1980ကျော်မှမွေးတယ်ပထမလူက82နှစ်မှမွေးတယ်နောက်တစ်ယောက်က1980မှမွေးတယ်နောက်တစ်ယောက်81မှမွေးတယ်နောက်တစ်ယောက်81မှမွေးတယ်81မွေးတဲ့လူ2ယောက်နဲ့80မွေးတဲ့လူ1ယောက်3ယောက်ထောင်တာသူတို့3ယောက်ထောင်တာခုဒီအလဲရလူကသူကဒေါ်လာတန်ပေါင်း 3.3 ဘီလီယံရှိသွားပြီဒီအလူကဒေါ်လာတန်ပေါင်း 1.9 ဘီလီယံရှိသွားပြီဒီအလွာဒေါ်လာ 3.9 ဘီလီယံ 9 ဘီလီယံမြန်မာငွေနဲ့တော့တာများသွားပြီပေါ့9ဘီလီယံမြန်မာနိုင်ငံချက်သာဆုံးရဘီလီယံမရှိသေးဘူးပေါ့သူတို့ကဘီလီယံရှိသွားပြီသူတို့ကဘယ်ကနေဆက်တယ်လဲဆိုတော့သူတို့ကចောင်းတက်ဖို့တက်ကတူတက်ဖို့ပတ်စံမရှိတဲ့ဘဝနဲ့ဆက်တယ်တောင်းဆလုံးကဆိုတော့တက်ကတူတက်ဖို့ပတ်စံမရှိတော့ပတ်စံမရှိတော့အဲ့ဒီမှာသူက Long Island Rhode Island ဆိုတဲ့နေရာမှာတက်ကတူသွားတက်တယ်လေចောင်းသားသားတဲ့ចောင်းလာခမပေးနိုင်ဘူး။နောက်ပြီးတော့သူကចောင်းလာခမပေးနိုင်ဘူး။အိမ်လာခမပေးနိုင်တော့မလုပ်လဲ။အိမ်လာခမပေးနိုင်တော့အခုလိုအဖြီမှသူအိပ်ရတယ်။အဖြီဒီမှာအိပ်ပြီးတော့ចောင်းတက်ရတာပေါ့။နောက်ဆုံးចောင်းတက်ရင်တင်သူဘယ်လိုမြင်တယ်လဲဆိုတော့အော်ဘယ်လိုလုပ်ရင်ဈေးအချို့ဆုံးအိမ်မှာနေလို့ရမလဲတော့သူစဉ်းစားတယ်။သူကဈေးအချို့ဆုံးအိမ်မှာနေလို့ရဖို့စီမံကိန်းလုပ်ရင်းနဲ့နောက်ဆုံးမှသူចောင်းပြီးတဲ့ချိန်မှာတော့ဈေးအချို့ဆုံးနေရာရောက်သွားတယ်။ဘယ်နေရာလဲဆိုတော့အဲ့အပြင်ဘက်မှာအဲ့ရာကိုပလတ်စတစ်အဲ့ရာကိုလေထိုးပြီးတော့လေထိုးပြီးတော့အဲ့လေအိပ်ပေါ်မှာအိပ်တယ်ပတ်စံမပေးရတော့ဘူးအဲ့ဒါ air ဆိုတာလေ BNB ဆိုတာ AB တခုက air bed and back ဆိုတာ air back and bed ဆိုတာ
ဘက်ဆိုတာအိယာကိုလေထိုးတဲ့အိယာကိုသူကဝယ်လိုက်တယ်မွေရပေါ့ကျွန်တော်စီမှာလည်းခုရှိတယ်လေထိုးထားတာပေါ့အဲ့လိုထိုးထားတဲ့အိယာကိုနော်ခဒီမရှိတဲ့အပြစ်မှာတိတ္တပံမှာသူကတင်ပြီးတော့အိတ်လိုက်တယ်ဆိုတော့သူအဲ့ဒါကို air back and back ဆိုလို့နာမည်ဖိလိုက်တယ်ဇီးအချူဆုံးပေါ့အဲ့ဒီမှာအေးတော့သူကတအားစိတ်ချမ်းသာသွားတယ်အကျွေးမရှိတော့ဘူးဟာငါဒီလိုဆက်နေတော့အကျွေးရှိမှာမဟုတ်ဘူးအခုငါအကျွေးရောက်ကျောင်းလာခကျွေးတင်နေအိမ်လာခကျွေးတင်နေထမင်းလာခကျွေးတင်နေဖေမေရလည်းမကျွေးနဲ့ငါလည်းမလုံးနိုင်ငါအကျွေးပေါင်းများစွာစိတ်ဆင်းရဲတယ်ငါဒီလိုတညညအိတ်တာဘလောက်ကျွေးกินတယ်လဲဆိုတော့ဒီလိုငါလိုဒုက္ခရလူတွေအားလုံးကဘလို့နည်းနဲ့ကြင်ကောင်းလဲတို့လည်းဒီလိုအိတ်အောင်လုပ်ရင်ကောင်းမယ်ဆိုတော့သူက air back back and back ဆိုတော့သူကထွင်ပြီးတော့သူကကြော်ညာလုပ်တယ်တို့လိုအခမဲ့နေချင်တယ်လို့နေလို့ရတယ်ဆိုကြော်ညာလုပ်တယ်ကြောင်ရတော့သူ့လိုပဲသူအိတ်ခိုင်းတာပေါ့အဲ့လိုအိတ်ခိုင်းရင်လည်းအဲ့လိုသူ့လိုဒုက္ခတွေတအားများလာတော့အဲ့ဒီမှာသူတို့ကဒုက္ခတွေတယောက်ပြီးတယောက်လိုပဲလေထိုးပြီးတော့ပြင်မှာအိတ်ခိုင်းတဲ့စနစ်ကိုသူကကူညီပေးကူညီပေးကူညီပေးရင်းနဲ့အခု9နှစ်လောက်ကြာလာတော့ကုမ္ပဏီဖြစ်သွားတယ်ဘယ်လိုကုမ္ပဏီလဲကဘာပေါ်မှာပေါ်ဆတဲ့လူတအားများလာအဲ့ပေါ်ဆတဲ့လူတွေအားလုံးကိုခင်ဗျားတို့ပေါ်ဆတဲ့လူတွေအားလုံးတော့ညာနဲ့စကြပါတော့အိမ်ဒီမငှားနဲ့အချွေးနဲ့မငှားနဲ့အချွေးနဲ့ထမင်းမဆန်းနဲ့အချွေးနဲ့အိမ်မငှားနဲ့တော့ညာနဲ့စကြပါကျွန်တော်တို့လေအိမ်လေးကိုယူပြီးတော့ပြန်မအိပ်ပြီးတော့လုပ်ငန်းစကြပါဆိုတော့လမ်းပြရင်းနဲ့တို့လိုပဲပေါ့ဆတဲ့လူတို့များကြီးဟာဈေးချိုတဲ့နေရာရှာရင်းရှာရင်းနဲ့သူ့နေရာကုန်ရောက်ကုန်အောင်အခုတော့တဲ့ air back and back ဆိုတဲ့လေထိုးတဲ့အိယာလေးနဲ့ဘဝဆက်မယ်ဆိုတဲ့လူက3တန်းရှိသွားပြီတဲ့လူလူငယ်3တန်းလူငယ်သုံးတန်းသူစင်မှာအဲ့ဒီနည်းကိုယူပြီးတော့ဆက်လာတော့ခုတည်းကဒေါ်လာတန်ပေါင်း 3.3 ထရီလန်ရှိသွားပြီအတက်30ကျော်မှဆိုတော့အခုတို့ကဒီနှစ်တည်းမှာပြဿနာတစ်ခုကြုံနေတယ်။ဘာပြဿနာလဲဆိုတော့ဇင်ခံတက်တဲ့လူတွေကအဲ့ဒီနေရာကိုသွားပြီးတော့ဆက်တွယ်မိတာပေါ့ဆက်တွယ်ပြီးတော့တို့ကသွားဆက်တွယ်တဲ့မှာအိမ်ဟားပြီးတော့ဇင်ခံတက်တဲ့လူတွေပေါ့အောက်ချလွတ်တဲ့လူတွေကအဲ့ဒီသွားအိမ်ကမကောင်းတော့တို့ကအဲ့ဒီအိမ်ကိုဖျက်ဆီးခဲ့တယ်မတန်ဘူးဆိုပြီးတော့ဖြက်စီခဲ့ပြီးတော့ပြန်ထွက်သွားတယ်ဆွဲအိမ်ပိုင်ရှင်ရနေပြီးတော့အဲ့ဒီလူကိုဖုန်းဆက်တာပေါ့ခမည်းအိမ်ငှားတာအိမ်ပြက်စီတယ်သူတို့နောက်ကြောင်းပြန်လိုက်တော့အဲ့ဒီလာငှားတဲ့လူကဘဝဆချင်တဲ့လူမဟုတ်ပဲနဲ့စိန်ခံတတ်တဲ့လူကအချောင်လာခိုးတာစိန်ခံတတ်တဲ့လူကချောင်လာခိုးတော့အဲ့ဒီအရာစိတ်မကြတော့သူကဖြက်စီခဲ့တာပေါ့ဆိုတော့သူကလည်းပြန်တောင်းပန်ရတယ်ပြန်တောင်းပန်ရတယ်ကျွန်တော်တို့ကတဲ့တက်တာချောင်ချီကိုရှာနေတာမဟုတ်ဘူးတဲ့ဘဝခိုင်ခန့်ခြင်းကိုရှာနေတာစိရဲသားတွေကိုတုံညနဲ့ဆက်ခိုင်းပြီးတော့ဘဝခိုင်အောင်ချီတက်နေပြီအဲ့ဒီလာတဲ့လူတွေကတထေးသားသမီးဘဝပြတ်ပြီးတော့အချောင်ခဏလာခိုးတာဖြစ်တယ်ဆိုတော့သူကယောက်ျားကြီးတွေပဲပြရမှာပါဆိုတော့ဒီနေ့ကျွန်တော်တို့ကတွေးခေါ်ယူဆတဲ့မှာလေတခင်ခရစ်တော်ပြောတဲ့စကားဘယ်အရာမှအလီလွတ်မဖြစ်စေတဲ့စကားလုံးကသူကဘယ်အချိန်မှပြောတယ်လဲဆိုတော့လူ9000ကိုမုံငါလုံးနဲ့ငါးနှစ်ကောင်ကျွေးတဲ့အချိန်မှာပြောတာကဘာပေါ်မှာမရှိဘူးတဲ့အစာတောက်ကျွေးခြင်းအခံပွဲကဘာပေါ်မှာမရှိဘူးတဲ့အခံပွဲလူ9000ကိုအခံပွဲလို့ဆိုတာမဖြစ်နိုင်ဘူးအဲ့တော့အခံပွဲမုံငါလုံးနဲ့ငါးနှစ်ကောင်နဲ့ကျွေးတာလူသားသာကျွန်တော်တို့လူသားတွေသာလုပ်ရင်တော့ဝါကျွားလိုက်မယ်ဖြစ်ချင်းစိတ်တလူလှုပ်ပြစ်စိတ်တလူလှုပ်ပြစ်ခွေးစားပါစေလှုပ်ပြစ်လို့ပြောမှာတော့မဟုတ်အဲ့ဒီအချိန်မှာဘယ်အရာမှအလီလွတ်မဖြစ်စေနဲ့သူကမှားခဲ့တယ်ဆိုညာဒီကောင်ချုပ်ပါမယ်ဒီနေ့ဒီကောင်ချုပ်ပါမယ်ကျွန်တော်တို့ဘဝမှာငါတက်နိုင်တယ်ငါတော်တယ်ဆိုတော့နော်အရာအောက်မှာမြင်နေတယ်ဆိုရင်တော့ခုနဆာဝတ်နေရေးကျွန်ဖြစ်သွားတော့အစားတော့စားနိုင်တယ်ပမာဝါကျွားနိုင်တယ်အဝတ်စားနဲ့ဝါကျွားနိုင်တယ်နေရေးထိုင်ရေးအိမ်ယာတွေနဲ့ဝါကျွားနိုင်တယ်အဲ့လိုဝါကျွားတဲ့နေရာရောက်တဲ့လူတွေဟာတဲ့တာသမီးလုံးဝကောင်းချွတ်မရဘူးကောင်းချွတ်မရခုမလေးရှားသူကပြောတယ်နှမျောဆရာကောင်းနေတိတ်နှမျောဖို့ကောင်းတယ်သူတို့ကကြုံဖြစ်ကုန်ပြီသူတို့စကားပြောရင်ငါမိပါအရာရှိကောငါမိပါပညာရှင်ကောငါမိပါတွင်ခွချုပ်ကောငါမိပါဒီလိုသူချေးကွာဆိုပြောပြီးတော့သူတို့ကြအရက်ဖိုးတော်မရနိုင်ဘူးဒါမဲ့ဒီမှာပြောတယ်ကျွန်တော်တို့စိတ်ထဲမှာစဉ်းစားတဲ့အားလုံးကိုတော့အကုန်လုံးမြင်ထားတယ်မြင်ထားတယ်အဲ့တော့ဘယ်အရာမှအလီလိုမဖြစ်ဖို့ကြိုးစားနေတယ်ဆိုရင်တော်ပြီပေါ့လုံနိုင်ဖို့မလို့
ကျွန်တော်စိတ်ထဲမှာဘယ်ရာမှာအလီလွတ်မဖြစ်စီဖို့ရန်ကြိုးစားနေတယ်ဆိုရင်ကိုရနှလုံးသားကိုမြင်နိုင်တယ်အဲ့တော့ဒီနှလုံးသားကိုမြင်တဲ့အတွက်အခုန38နှစ်ယောဂတေကိုကိုရချက်ချင်းပဲပျောက်ခိုင်းတယ်မိပြီးတော့ကျန်တဲ့လူတွေပျောက်သလားလို့မေးတော့ကျန်တဲ့လူတယောက်မှမပျောက်ဘူးအဲ့ဒီဘယ်စိတ်ကဂျီအိုင်ဘေးမှာလူတွေအများကြီးရှိတယ်ကိုရောအမိန်ပေးတာနားခိုင်းလူတယောက်ပဲပျောက်တယ်အဲ့ဒီဘယ်ရှိတာရေကံပေးမှာအိတ်နေတဲ့လူတွေအများကြီးရှိသေးတယ်အဆောင်ငါးဆောင်မှာအိတ်နေကြတာအဲ့အဆောင်မှာငါးဆောင်မှာအိတ်နေတဲ့လူအများကြီးကကိုတော့မသိဘူးဒီ38နှစ်အိတ်တဲ့လူကပဲသူ့စကားကိုနာခံလိုက်တဲ့တွင်ထပြီးတော့အိမ်ပြန်သွားတာတယောက်သေးတယောက်နာခံတဲ့လူပဲပျောက်သွားတာရှင်တို့ကျွန်တော်တို့ကနာခံခြင်းထားခဲ့ပြီးတော့ဘဝကောင်းစားရုပ်လိုက်ရှာတဲ့လူတွေအားလုံးဟာကျွံဖြစ်သွားတယ်ကျွံဖြစ်သွားတာပေါ့နာခံခြင်းကိုထားခဲ့ပြီးတော့ဘဝရဲ့ကောင်းစားရေးကိုလိုက်ရှာတဲ့လူတွေအားလုံးဟာကျွံဖြစ်တယ်။ငွေကျွံဖြစ်သွားမယ်။အခွင့်အရေးကျွံဖြစ်သွားမယ်။အလွယ်ကျိုက်တဲ့ကျွံတွေပဲဖြစ်သွားမယ်။ဒါမဲ့ကိုရောပြောပါတယ်။ကိုရောပြောပါတယ်။တင်တော့တဲ့ဖရာသခင်အလုပ်ကိုလုပ်မယ်ဆိုလို့ရှိရင်တဲ့ငါ့ကိုပဲယုံပါ။ကိုရောယုံခြင်းဟာဖရာသခင်အလုပ်လုပ်ခြင်းရဲ့အရေးကြီးဆုံးသောနှစ်တာလား။ကျွန်တော်ရဲ့ပြဿနာတွေအားလုံးကိုဖြေရှင်းဖို့ကြိုးစားတာတဲ့ကိုရစကားနားထောင်တာပို့ပြီးတော့ပြဿနာအားလုံးကိုအောင်မြင်သွားတယ်ကျွန်တော်တို့ကြောက်ကယောဂနှစ်ခုကြောက်ကနှစ်ခုစလုံးမကောင်းလို့ဆေးရုံတက်ပြီးတော့3,500သုံးပြီးတော့ပျောက်ဖို့ကြိုးစားတာတဲ့ကိုရစကားနားထောင်ပြီးတော့အစာရှောင်ပြီးတော့ပျောက်သွားတာဟာပို့ပြီးတော့ကိုရောပြောတယ်တန်ဖို့ရှိတယ်နာခံခြင်းဟာအဲ့ဒီယောဂပျောက်တဲ့အဆင့်မှာသွားပြီးတော့မဆုံးသွားဘူးအနာကကူကတော့ဆက်လက်ပြီးတော့လမ်းပြတယ်အနာကကူတော့ဆက်လက်လမ်းပြရင်တော့ဘဝခိုင်ခန့်ခြင်းတို့ရောက်သွားတယ်အရောက်တိုင်းဖျားရှင်ကောင်းကြည့်ပါစေ